အားလုံးပဲတရားအာယုံပြုနာယူကြပူဇော်ကြတာပေါ့ယနေ့သာသနာတော်နှစ်2563ကောဇာတက္ကရာ1380ခုနှစ်တဇာမုံလာပြည့်ကျော်23ရက်ခရစ်နှစ်2019ခုနှစ်နိုဝင်ဘာလ24ရက်တနင်္ဂနွေနေ့ညချမ်းအချိန်ရန်ကုန်တိုင်းဒေသကြီးကြီးမြင့်နိုင်မြို့နယ်တော်ဝင်လန်းအမှတ်106မှာတည်ရှိတဲ့ပဒင်းတန်းအရုံတော်ဘုအသင်းကြီးက98ကြိမ်မြောက်လေးစုဓာတ်ပုံရွှေတကွန်စီတော်မြတ်ကြီးအားရွှေစင်ရွှေသားရွှေပြားအရေးအတွက်81ပြားရွှေသားအလေးချိန်81ကြက်သားကာလတန်ဖိုးအားဖြင့်ကြက်သိမ်းပေါင်း810ကတ္တူပူဇော်တဲ့ဗုဒ္ဓပူဇာဒီစေတရပူဇာကုသိုလ်မင်္ဂလာအားထုတ်တဲ့အခါမှာပင်လျှောက်ချက်အရာဆိုလို့ရှိရင်တော့ဒီရေဆက်ချပွဲမကျင်းပါမီအကျိုးတရားပဲဟုတ်ကဲ့လားမှန်ပါဗျာအကျိုးတရားပဲကျင့်ပါပူဇော်တဲ့အခါမှာဘုန်းကြီးများကြွားရောက်ပြီးတော့မှတရားအလှပေးဖို့အာယုံပြုခဲ့တာဒီမှာကလည်းပဲလေးစုဓာတ်ပုံရွှေတကုံဇီတော်မြတ်ကြီးလို့ပါတဲ့အတွက်ဇီတော်ကြီးနဲ့ဆက်ဆက်တဲ့မူလဆန်တော်ကုသိုလ်ရှင်လေးစုဓာတ်လုံးလေးစုဓာတ်ပုံရွှေတကုံဇီတော်ကြီးရဲ့မူလဆန်တော်အလှရှင်ကဘုသူတွေလဲမူလဆန်တော်ကိုပင့်လေပင့်လာခဲ့တဲ့ပူဇော်လာခဲ့တဲ့အလှရှင်ကဘုသူလဲတပုတ်သားနဲ့ပါဠိကကလေးကလေးကတပုတ်သားနဲ့ပါဠိကတချင်းနဲ့မကြားခဲ့ရဘူးလားကြားခဲ့တာတော့ကလေးဆိုတော့ကလေးလောက်ပဲသိခဲ့တာအသိဉာဏ်လေးတွေရင့်ကျက်လာတော့အရွယ်လေးတွေရလာတော့ကလေးသည့်ဟောကလေးအရွယ်ကသိတဲ့လောက်နဲ့ကျေနပ်နေလို့ရလားမရပါဘူးအရွယ်ကြီးလာရင်အသိဉာဏ်ကြီးလာပြီဆိုရင်အသိတွေအမြင်တွေကလည်းကျေလာရတယ်အရက်ထဲမှာပြောသလိုကြီးကျေတယ်တဲ့မပြောဘူးလားရပါတယ်ဗျာအသက်အရွယ်ကြီးလာရင်တတိတွေကြီးပြီးတော့ဉာဏ်အမြင်တွေကကျဲလာရတယ်တရားပွဲလုပ်တယ်ဆိုတာကြီးကျယ်ဖို့လုပ်တာပဲမှန်ရဲ့လားဒါကြောင့်မလို့တပုဒ္ဒဗန္ဓိကအကြောင်းကိုဘုန်းကြီးတို့စာထဲမှာအင်္ဂုတ္တစသည်မှာဖွင့်ထားတာရှိတော့အင်္ဂုတ္တရနိကေဧတတကဝတ္ထုမှာလာတဲ့တပုဒ္ဒဗန္ဓိကအကြောင်းကိုပဲအာယုံပြုပြီးတော့ဖျားချင်ရင်တရားကျင့်ပါအဲ့ဒါလေးဘုန်းကြီးတို့ပူဇော်มาပါအားတယ်တော့ဖျားချင်ရင်တရားကျင့်ပါအဲ့ဒီစကားနှလုံးထဲမှာဖျားနဲ့တရားဖြုတ်လိုက်လို့ရှင်ဘာပဲကြံတော့လဲဖျားနဲ့တရားဖြုတ်လိုက်ရင်ဘာပဲကြံတော့လဲချစ်ရင်အဲနော်အကြိုက်ဆုံးကဘာအောင်ကြိုက်ကျင်နာကြိုက်တယ်မလို့ပါနဲ့ချစ်တာနဲ့ကျင်နာဘယ်ဟာကိုကြိုက်လဲချစ်တာနဲ့ကျင်နာဘယ်ဟာကိုကြိုက်တော့အမလီကျင်နာကြိုက်ရင်အတီလူတွေဒီနာတော့မတွေ့ရတော့ဘုံကြီးလည်းပြင်ပေါ်တော့မရှိတော့ဘူးเนาะကျင်နာတာကြိုက်ရင်တော့မဲ့ဖို့နိဗ္ဗာန်ဆိုက်သွားပြီအချစ်နဲ့အကျင့်နဲ့ဘယ်ဟာများလဲကောင်းမွေးဖြူတဲ့အချိန်ဘာလို့နေရလဲအမေချစ်လို့ကိုမဝဘူးเนาะဘယ်လိုမှချစ်လို့မဝဘူးဖြစ်အဲ့တော့ချစ်ရင်ဘာလို့ရမှာလဲဖះချစ်ရင်ဖះချစ်ရင်ကျင့်တယ်ဆိုတာဘုန်းကြီးတို့ဘယ်လောက်အထိကျင့်ရမလဲဒီတရားတော်ကိုပူဇော်ရင်းနဲ့သိရမှာဒီတော့ဖះဟောတဲ့ဒေသနာဟောကြားมาဖြစ်တဲ့အတွက်အရှင်ဆုံးမြတ်စွာဘုရားကိုရှိခိုးရအောင်အားလုံးပဲလက်အုပ်ချီပြီးတော့ဘုရားကိုအာယုံယူထားတာပေါ့
Tayalayan tabadi dokaran karan. Pawonawa take a ma mekadan kadan. Diloka natan to the ma heatan heatan. Tamanda sekom banama meetan meetan. Tayalayan yendu yahula bama macha tadawa amyado night. ตนาจินาจีเมตตมหากรุณาอิติยาเลผิดตมุเวทะตอตัพพติกะเตมยาสวาผิดผิดตมยาตอบวะขันธา၌ทุกขะรันตามันลุโตปิゅ၌บวเวจันตุยยุ่มยะมะวนจะติโกกายะขันธาปิยวะตามยาองค์สาอาภิงาบาปองสุสุญญิสะตอกามุโก การังก้องสวาอัตตินตราปุญญ์ปิจิณโณมุยีถะตอภวนวะไตกัมมะมรณังญาติสาติสราเมียสวาตองตองกัมมังอสินสาตอภีอปองโตอิโคอังดีเนียล้นสวาเนเจบวะตองมาดิหุตอตมุปินเลมะชีตวะเมกินติมอยิงโกสัตตินโดมยอกนิพพานยอกกูมยอกโตมุยีถะตอ เอกัตตังทั้งหลายบงคิดไว้แก่ล้นทุเมติพระภิกษุกัตตังยอกโดมุวิถะตอดีโลกานาถันลูนะภิมมาตระวะกะเปนอเมเมนโดวะสินอุคขะโคลงจะยาตัมมาตัมพุทธาสิทั้งโลกาลงเยเสียแลผิดโดมุวิถะตอทุตมะหิตันลาภาลาภะสติสิญโญโลกรันลีโซโรติไตชูมะยะ เยไคติจันโตตมะธีเรศีโรมุเวทะโตอีตันลูนะภิมมาตระวะมะตองบงทาโตอิสีวาฉันนาเมงคลาโกมัจฉานิญญะสอนโนมุเวทะโตตมันตาสะกุลวจินปะจงเตยาปุพพะอกุมิญติตะวินญุตะญานโนเลศีโรมุเวทะโต อามิตัมมะนายอามะสินทาภยาภยาวะวะปัญญาทีละสะโตกุณโณกูแลยะโรมุเวทะโตตัมโพธังทุตุโตกุงสิ่งถုံจอหิโทภยาสินกุโรญญะจีโกเมยันเตยาโหตยานาผิจะภาโกโตตะบิโรโตติปะนะมามิปะนะมามะโกโณณะลงตုံมาเปียงเปาะมันโกเลาะอยู่ กระโดเมียนโนสีโคจะวากุอีญัสวาพะยาญัสวาพะยาตาตาเมตตาอัจฉินจุปวาไลจาติดาบ่กุสิทธิ์แท้มาตะชาอายุขณะเผ่ทาพี่รอเมตตาอายุนี้เนี่ย เมตตาสิทธาเมตตาบวามะเตยาหอตุนาจาตุนาจาตุสินลุตัตตวะตุวิสินลุตัตตวะตุวิตัสสิจัมมาตัสสิจัมมาวิยังกวาวิยังกวาฉันทาจะวาสีฉันทาจะวาสีมะก้องมะปิ้ว ก้าวนาปิ้วก้าวนาปิ้วขุยอหนองบาฉันตาสีขุยอหนองบาฉันตาสีโกสิทธิ์หวนลั้นโกสิทธิ์หวนลั้นเปมตันเอชันจะวาสีเอชันจะวาสีปะทินตันอะรุณโณวุอะทินอะทินตุอะทินตา มีตาสุเนตะกวะชี้เมียนในမျိုးเนอတွင်ยังคงတိုင်းအတွင်မြန်မာနိုင်ငံအတွင်ရှိရှိသမျှအနန္တတတ္တဝါတွေအနန္တတတ္တဝါတွေတသိจัมมา ฉันตาจะวาสีฉันตาจะวาสีมะก้าวมะปิ้ว
ကောင်းနာပြုခုရောနောင်ပါချမ်းသာစေကိုစိတ်ရှင်လန်းဘေးမတန်ဧချမ်းကြပါစေတရားမကြိုက်အမားလိုက်မိဘမိုက်နှင်လွဲကြစေတရားမကြိုက်အမားလိုက်ဆရာမိုက်နှင်လွဲကြစေတရားမကြိုက်အမားလိုက်မိတ်ဆွေမိုက်နှင်လွဲကြစေစိတ်ကောင်းလည်းရှိတတိဉာဏ်ကောင်းအကျင့်ကောင်းမိဘကောင်းနဲ့ပေါင်းမိစေစိတ်ကောင်းလည်းရှိတတိဉာဏ်ကောင်းအကျင့်ကောင်းဆရာကောင်းနဲ့ပေါင်းမိစေဆရာကောင်းနဲ့ပေါင်းမိစေစိတ်ကောင်းလည်းရှိတတိဉာဏ်ကောင်းအကျင့်ကောင်းမိတ်ဆွေကောင်းနဲ့ပေါင်းမိစေစัจ java ဝလာအနန္တရှိရှိသမျှအနန္တတတ္တဝါတွေသက်ရှိကြမ်းမာသေးရန်กว่าချမ်းသာကြပါစေမကောင်းမပြုကောင်းနာပြုခုရောနောင်ပါချမ်းသာစေကိုစိတ်ရှင်လန်းဒီမတန်ဒီချမ်းကြပါစေတို့ရဲ့မေတ္တာရှင်အဝါကြောင့်ကဗာအရက်ရက်ကကြီးသုံးဖြာကျော်လွားကဖြင့်ကဗာသူများကဗာသာဒီချမ်းသာစေအေးရီဆွတ်ဖြန်းပါတည်းတို့ရဲ့မေတ္တာရှိန်အဝါตาရာဤချမ်းပါစေတော်တို့ရဲ့မေတ္တာရှိန်အဝါကဘာအနှံပြန့်စေတော်သာသုဧတတကံဘိကဝေမမသာဝကာနံပထမံတရဏံကိစ္ဆန္ဒာနံဥပါဒကာနံယတိတံတပုဒ္ဒပန္လိကာဝါနိဇာဘိကဝေရနောမြာဥစ္စေတာတို့မမငါဗျာဤသာဝကာနံတပိသာသာဝကဖြစ်ကြကုန်သောပထမံတရဏံကိစ္ဆန္ဒာနံရှိဥစွာတရဏဂုံစောက်တိယဂုံသောဥပါဒကနံယရဏသုံးရစီကတဲ့ဥပါဒကတို့တွင်ယတိတံရေဤမေတပုဒ္ဒပန္လိကဝါနိဇာအကျဉ်တပုဒ္ဒပန္လိကအမိရတဲ့ဂုံသေးညီနောင်တို့သည်တန်တိရှိရကုန်၏ဧတံဣတိတပုဒ္ဒပန္လိကဝါနိဇာထိုတပုဒ္ဒပန္လိကကုံသေးညီနောင်တို့သည်မာမငါဖျားဤသာဝကနံတပိသာသာဝကဖြစ်ကြကုန်သောပထမံတရဏံကိစ္ဆန္ဒာနံရှိဥစွာတရဏဂုံစောက်တည်ကြကုန်သောဥပါဒကနံဥပါဒကတို့တွင်ဧကံဧကအမြတ်ဆုံးအသာဆုံးစင်စေဧကမသွေဖြစ်ကြပါကုန်တည်းသာဓုသာဓုအာလုံးမဲ့စိတ်ထဲမှာဘုရားထံတော်မောက်တို့ရောက်ရှိပြီးတော့ဘုရားဟောတရားတော်တွေကိုနာနေရတယ်
တို့အခုလှူထားတဲ့88ကြိမ်မြောက်ရွှေစင်ရွှေသား80နဲ့တကြတာတန်ဖိုးအပြင်810အိမ်ပေါင်း810တန်ဖိုးရှိတဲ့ရွှေစင်ရွှေသားတွေတို့ဘုရားထံလှူနေတယ်လှူတဲ့အခါမှာမြတ်စွာဘုရားကလည်းတို့ကိုတရားတော်ကြီးဟောနေတယ်အလုံးအလူဒါနတွေပြုတဲ့အခါမှာဘုရားကိုယ်စားတန်ဃာတော်တွေကအနုမောဒနာတရားဟောတယ်ဆိုတာမရှိဘူးလားရှိပါတယ်ဗျာအခုလည်းပဲ88ကြိမ်မြောက်ရောက်လာတဲ့အချိန်လေးစုတပ်ပုံရွှေတကုံစီတော်ကြီးကိုဒီပဋိဉ္ဇံအရုံတော်ဝတ်အသိဉ္ကြီးကဥဆောင်ပြီးတော့လိုးနေတယ်ဒါကြီးတွေမကြီးတွေရှောက်တာကတော့အကျိုးတရားပဲဗာတရားပဲလေအကျိုးတရားပဲပါဗျာတကယ်တဲ့တဲ့ပြောမယ်ဆိုရင်အခုဘုန်းကြီးတို့ပြင်မော်တက်ပြီးတော့ဖျားကိုစားတန်ခါကိုစားတရားတွေဟောနေပြီဆိုကြတဲ့ကစိတ်ထဲမှာတကယ်ညွတ်ထားမှာကတတ်တော်ထင်ရှားဖျားကိုတော့ဟောဒီရွှေစင်ရွှေသားတွေကတ်လှူနေပြီရွှေတကုံဘုရားကြီးကိုသွားပြီးတော့ကတ်တာကတပိုင်းထားလိုက်တကယ်တော့ရွှေတကုံဘုရားကတ်တယ်ဆိုတာကထင်ရှားလို့ပြောတာတကယ်တော့အာယုံယူရမှာသက်ရှိဘုရားဘယ်ဘုရားအာယုံယူရမှာလဲသက်ရှိဘုရားအဲ့ဒီသက်ရှိဘုရားထံတို့ရွှေစင်ရွှေသားတွေသွားကတ်လှူနေပြီလှူတဲ့အခါမှာလဲမြတ်စွာဘုရားကတို့ကိုအနုမောဒနာတရားဟောကြားနေပြီထိုတရားတော်တွေတို့နားနေတယ်လို့အဲ့ဒါလိုအာယုံယူရင်ရောမကောင်းဘူးလားမှန်ပါဗျာအဲ့ဒါဆိုရင်ဖရားနဲ့တရားနဲ့တသားတည်းဖြစ်သွားပြီမှန်ရဲ့လားမှန်ပါဗျာတခါဖရားကိုစားဘုန်းကြီးတို့ကလည်းကြွဟောရတာကိုတရားမဟုတ်ဘူးဖရားတရားဘုသူတရားလဲဖရားတရားပါဗျာလူတွေပြောတယ်လို့ဆိုရင်အောင်တွေလှုပ်ပေးတာဘုန်းကြီးကပြင်မွားပါလှုပ်လှုပ်ပေးတာဘယ်လိုလှုပ်လဲဘောအောင်တယ်လို့ဘုံလုံးကြီးလေးပြောပါဦးဘုရားတရားကသိလှတာသိကောင်းတာဘုရားတရားဒါသိလို့ရတော့ဗျဒုက္ခလွတ်မြောက်ချမ်းသာရောက်မှာဘုရားကိုချစ်ကြပါတရားကိုကြင်ညာပါဟောပြင်မွားနေပါလှုပ်လာလေဘာလှုပ်တာတော့မလီအောင်တယ်ကောင်းလို့များနော်ပေါင်းကြရတဲ့ပုဂ္ဂိုလ်ဒီအောင်တယ်ကိုမေ့ကုန်ပြီအရေးကြီးတာဘာအရေးကြီးလဲဒါကြီးဒီတရားပြောဘာအရေးကြီးတော့အောင်တွေအရေးကြီးပါတယ်ဗျာဘာအရေးကြီးတော့အောင်တွေအရေးကြီးပါတယ်ဗျာတရားဟောတယ်ဆိုတာဘာလို့လဲဓမ္မအောင်တွေဘာအောင်တွေလဲဓမ္မအောင်တွေပါဗျာဒါကဘုန်းကြီးထွင်ပြောတာမဟုတ်ဘူးအာလဝကဘလူကြီးကိုယ်တိုင်ကလည်းတော့အဟံဝုစရိတာမိကာမကမနကနကံပူရာပူရံဓမ္မတမနောတုဓမ္မံနော်နမတမာနောသံဗုဒ္ဓမြတ်စွာဘုရားတပိတော့ဒီနေ့ကစပြီးတော့ဟိုတတော်ဝင်တတော်ထွက်ညမျိုးတမျိုးကနေညမျိုးတမျိုးလှဲ့လေပြီးတော့မှဘာလို့မလဲသွားရင်လာရင်ဘုရားရှိခိုးမယ်တဲ့သွားရင်လာရင်ဘာလို့မလဲနမတမာနောသံဗုဒ္ဓံတဲ့သွားရင်လာရင်ဘုရားရှိခိုးမယ်တဲ့ဒါတင်လားမဟုတ်ဘူးတဲ့ဓမ္မတသသူဓမ္မတံတရားရဲ့ကောင်းမှုနေညင်အေးဘုံနေကျင့်တဲ့ကျင့်ထိုက်ပုံတွေကိုလည်းတပိတော့လှဲ့လေဟောပြောပြီးတော့မှအောင်တွေလောက်ပါမယ်ဖုရားတဲ့ဘယ်သူကပြောရလဲအာလာဝကဘလူတဲ့ဟေးဆိုတော့လန့်အောင်ချောက်တဲ့အာလာဝကဘလူမရှိဘူးလားရှိပါတယ်ဗျာဘလူဘလူဆိုရင်ကြောက်သလားမကြောက်ဘူးလားကြောက်ပါတယ်ဗျာကဲဒီဘလူကကြောက်ရမယ်ဘလူလားကြက်ရမယ်ဘလူလားအမလီလူတွေကအာလာဝကဆိုလန့်အစောပိုင်းတော့ကြောက်เสียလန့်เสียကောင်းပါတယ်ခြေတော်ဆွဲသမုတ်တရားတွေပြစ်မယ်ဆိုတော့ဘလူချမ်းကြီးဘာကြီးတော့ကဲဖရာတရားတော်ကြီးဖရာကသီးခံဟောလိုက်တော့တရားတွေသိသွားတော့ဘာဖြစ်သွားလဲအင်မတန်ယဉ်ကျေးတဲ့ဘလူကြီးဖြစ်သွားတယ်ဘာဖြစ်သွားလဲယဉ်ကျေးတဲ့အဲ့ဒါဘသူနဲ့တွေ့လို့လဲဖရာနဲ့တွေ့လို့ပါနောက်ဆုံးတဲ့တဲ့ပြောရင်ဖရာကိုသူချစ်သွားတယ်ဘာဖြစ်သွားလဲသူတိချင်တဲ့မိကွန်းတွေကိုဖျားဖြေလိုက်တဲ့အခါဖျားအဖြေပြီးတော့အမှန်တန်ကျဉ်းရသွား
သူသိကျင်တာတွေဘုရားကပြောပြတော့သဘောကျပြီးတော့ဘုရားမဘုရားပါဘုရားတရဏံခစ္ဆာမိမကိုးကွယ်ဘူးလားဘုရားကိုကိုးကွယ်တယ်ဆိုတာဘာလုပ်ဖို့လဲလို့မေးရင်တရားကျင့်ဖို့ဘာလုပ်ဖို့လဲရှ िख ူဥချယုံလေးတယ်မဟုတ်ဘူးဘာလုပ်မှာလဲတရားကျင့်ဖို့ဒါကြောင့်မို့လို့အာလဝကဘလူကြီးဘုရားချစ်လို့တရားကျင့်လိုက်တာသောတာပန်ဖြစ်သွားတယ်ဘာဖြစ်သွားတော့အောင်ခြင်းရှိပါတယ်မှာအာလဝကကြီးမပါဘူးလားဘုရားကအောင်လိုက်တာအာလဝကကြီးအမျက်ရလားမရဘူးလားเอ้ตะหลอกไม้ติอาลวะกะเตย่ายะเรนำเมร่อเป็ดติดาใบมันเอาซ้องจารอนำเมก้าวตวาดาดีนาดกาอีติอาลวะกะบลูเนี่ยดกาอีโนเนี่ยบดุอะซูโรอาลวะกะซูโรบดุอะซูโรอยิงเมดาพะยาอาลวะกะซูโรละดกาอีโนอะซูอะละอาลวะกะซูละบะพี่โรอะซูละบะเปอะมาอะรออาลวะกะกะตะเกเรนน่อซูบะဒါမလို့ပြောင်းလဲသွားလိုက်တာကအံ့ဩပွေကောင်းလာအောင်ကိုဖရာကိုချစ်တာနဲ့ဘာဖြစ်သွားလဲတရားကိုကျင့်ပြီးတော့ပြောင်းလဲသွားတာတရားနဲ့တွေ့ရင်ငကူကထောင်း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 နေနော်မိုက်မိုက်ရိုင်းရိုင်းနေအဲ့ဒါတွေအကုန်လုံးပြောင်းလဲသွားတာမှန်ရဲ့လားအေးဖရာနဲ့တွေ့လေထောင်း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 ပဲဖရာနဲ့တွေ့လေဟောင်းတောင်းဟောင်းတောင်းပဲဆိုရင်တော့သွားပြီตาวกะဆိုတာနှစ်မျိုးရှိတယ်ဗုဒ္ဓตาวกะနဲ့ဝေနေယဝေနေယလူတွေပြောတယ်ဝေနေယတရားသိဖို့အတွက်ဝေနေယတရားဆိုတာမရှိဘူးလားရှိပါတယ်ဗုဒ္ဓဝေနေယနဲ့ตาวกะဝေနေယဖះဟောလို့မှာဖះဟောမှာတရားသိပြီးတော့အကျွတ်တရားရမယ်ပုဂ္ဂိုလ်ကိုဗုဒ္ဓဝေနေယလို့ခေါ်တယ်ဘာလို့ခေါ်လဲဗုဒ္ဓဝေနေယဖះဟောမှာတရားသိမယ်ပုဂ္ဂိုလ်ဘာလို့ခေါ်လဲตาวกะฮ้อလို့ပဲဖြစ်ဖြစ်ဖះฮ้อလို့ပဲဖြစ်ဖြစ်တရားသိမဲ့ဝေနေရကြတော့ตาวกะဝေနေရဘာလို့ခေါ်လဲตาวกะဝေနေရဖះฮ้อလဲသူจွ่นနိုင်တယ်နောက်ပြီးတော့ตาวกะကฮ้อရင်လဲจွ่นနိုင်တယ်ဝေနေရဘယ်နှမျိုးရှိလဲဘလင်ဘွားဘုန်းကြီးကဘာဝေနေရဘလိဖះဖះဘုရားဝေနေရဖះမှာမရှိတာကြီးဒီဒါဆိုတော့တစ်သက်လုံးจွ่นမှာမဟုတ်တော့အော်ဖះမှာမရှိတာကြီးပလင်မွားဘုန်းကြီးကဘာဝင်နေရတော့လို့ကဲအောက်ကတကကြီးတကမကြီးတွေကဘာဝင်နေရလဲတေချာလို့လားအမလီကျွတ်မှဝင်နေရမကျွတ်ရင်တော့ဝေးလေးလေးကျွတ်မှဝင်နေရခေါ်တာမကျွတ်ရင်ဝေးလေးလေးတွေဘာတွေတော့တကကြီးတော့ဝင်နေရလားဝေးလေးလေးလားဝင်နေရပါဗျာဝေးနေနေဝေးလေးရပါဖះဝေးနေဝေးလေးလေးဝင်နေရပါဖះနော်ဟာတို့ရွာပုဂ္ဂိုလ်ဆိုင်နဲ့လိုက်သွားတယ်အဲ့ဒီဆိုင်တို့ရွာဒီနေ့ညတီးมาတယ်အမလီတို့ရွာပုဂ္ဂိုလ်ဘယ်နေရာမှာပေါ်လာမလဲကိုရွာသားဆိုတော့အားပေးမယ်ဆိုပြီးတော့ဆိုင်ထဲမှာတခါတည်းလာအားပေးလိုက်တာကိုရွာကောင်ဘယ်နာရောက်လဲဆိုတော့နော်ဘယ်နာပါအေးဝလကုတ်ကြီးဟိုဘက်ကတီးပြီးတော့တို့လူလေးများသိုးတလေးဝေလေးလေးဝေလေးလေးအမလီနဘေးနာဝေလေးလေးអော်တဲ့កောင်ဖြစ်ဒီဘာကောင်ဘယ်နာပါလဲမလေဝလခုတ်ကြည့်တော့မရဘူးနောက်ဆိုဘယ်နာပဲပါဝေးလေးလေးပဲရတို့လူလေးများသိုးတလေးဝေးလေးလေးဝေးလေးလေးကဲတခါကြီးတခါမကြီးတို့ဖောကြီးတို့ကဝေးလေးလေးလားဝေးနေရလားဝေးနေရပါဟေးတကယ်မက်ဆိုင်ဖို့ဝင်နိဗ္ဗာန်မြင်တဲ့အထိမကြွဘူးဆိုရင်တော့မှသူတော်ကောင်းစင်းလေးတော့ပါသင်ပါတယ်မပါသင်ဘူးလားသူတော်ကောင်းတရားဟောတာဖះပွင့်တဲ့ကာလဖြစ်လို့လွယ်မလွယ်ဟိုဝိပဿနာဆိုရင်တော့ခက်တာပေါ့နော်တာမန်ဌာနကြောင့်သီလကြောင့်ကတော့စာကြည့်ဟောမရဘူးလားသူတော်ကောင်းတရားဟောတာဖះဆိုတဲ့သူတော်ကောင်းကထားခဲ့တဲ့သာသနာရှိလို့ဟောလို့ရတယ်သူတော်ကောင်းတရားဟောရတာခက်ကာလအရာပြောရရင်လွယ်ပါတယ်ဒါပေမဲ့လို့သူတော်ကောင်းဖြစ်အောင်ကျင့်ရတာじゃလွယ်လားကဲဟောရတာနဲ့ကျင့်ရတာဘယ်အခက်နောက်ဆုံးလူတွေသဘောပြောရမယ်ဆိုလို့ရှိရင်ဟာဘယ်ဆရာတော်ကြီးကစတတ်ပြတဲ့ကြီးဘယ်ဆရာတော်ကြီးကအကျင့်ကောင်းတယ်ဆိုရင်ကဲကြီးညိုလားမကြီးညိုဘူးလားပိုတားဒီနာဟိုမျိုးဒီမျိုးဆိုရင်တော့ကားတွေယထားတွေနဲ့တွားပြီးတော့မပူဇော်ဘူးလား
ကြည်ညိုတဲ့နေရာမှာတော့ထိတ်တန်းကရှေ့တန်းကဩထိုဆရာတော်ကြီးကဘယ်လိုသီလလုံတာတဲ့ဘယ်လိုသီးခံတာတဲ့ဘယ်လောက်အထိကျင့်ကောင်းတာတဲ့အဲ့တဲ့ကြတော့လုံနိုင်သေးလားမလားတော့ကြည်ညိုတဲ့နေရာမှာတော့ထိတ်တန်းပဲအကျင့်မှာတော့ဖြင့်နောက်တန်းကဖြစ်သွားအကျင့်ညာဘယ်ရဖြစ်သွားလဲအေးဘုန်းကြီးတို့တတွေ့ကြည်ညိုတဲ့နေရာမှာထိတ်တန်းကဖြစ်တယ်လို့အကျင့်မှာလဲဘာဖြစ်ရမလဲထိတ်တန်းကဖြစ်ရမှာဘာဖြစ်ရမှာလဲအခုဘုန်းကြီးပလင်မော်ရောက်လာတာတခါကြီးတွေပွေချီတို့ရောက်လာတာလားကိုယ့်အကူတက်လာတာလားကိုယ့်အကူတက်လာတာပါကိုယ့်အကူတက်လာတာနော်ပွေချီတို့မရောက်ဘူးကိုယ့်အကူတက်လာတာကဲဒီဘဝနဲ့ဘုန်းကြီးပလင်ဘွားဆင်းမယ်စတိတ်ဆင်းမော်ဆင်းမယ်နောက်အောက်ဆင်းသွားမယ်ဆိုကြည့်လိုက်စာမှာအပေါ်တက်ကအပေါ်ရောက်မယ်အပေါ်ရောက်မယ်ပါတယ်တော့ဘောအပေါ်တက်ကပါတယ်တော့ပါရောက်ပါတယ်တော်တော်ခက်လားတက်တာတော့မခက်ပါဘူးကဲဆိုကြည့်လိုက်အောက်ဆင်းကအောက်ရောက်မယ်ပြန်ဆိုလဲပေါ့အပေါ်တက်ကအောက်ဆင်းတော့ဘာပြောတာလဲသုကတိဘဝဆိုတာပြောရရင်တက်ရတဲ့ဘဝဆင်းရတဲ့ဘဝမဟုတ်ဘူးသုကတိဆိုတာဟာပြောလို့ရှိရင်အနေတော်လေးလူပုံဆိုတာဘာလဲအနေတော်လေးပဲအပေါ်တက်မယ်ဆိုရင်ကြိုက်တော့တက်လို့ရဘုရားစုပန်အောင်မလားမရဘူးလားသမထရီမြင့်ကျင်ရင်ဇန်နေရရင်ဗြမပြည်တောင်တက်လို့မရဘူးလားအာမေညံဖွညံနိဗ္ဗာန်အထိကျေစုပြုရင်ဟုတ်နိဗ္ဗာန်အထိတက်လို့မရဘူးလားအဘောတက်ကအဘောရောက်မယ်အောက်ဆင်းတော့ကဲဘုန်းကြီးတို့ဘယ်လိုလုပ်ကြမလဲမတက်မတက်ရနေပါမယ်ခင်ဗျာဆင်းလည်းမဆင်းတော့ဘူးတက်လည်းမတက်တော့ဘူးအဲ့လိုလုံးလို့မရဘူးဖျားပွင့်တာဟာရက်နေဖို့လည်းမဟုတ်ဘူးဘာလို့နေရမလဲတဲ့နေရာမှာဘလောက်အထိတက်ရမလဲနိဗ္ဗေဒလို့ခေါ်တယ်နိဗ္ဗေဒဆိုတာကျွတ်သွားတာလွတ်သွားတာနိဗ္ဗေဒဆိုတာဘာလဲကျွတ်သွားတာလွတ်သွားတာတကယ်သူတော်ကောင်းအကျင့်နေတာစိတ်ကနှစ်ချိုက်ပြီးတော့ကျင့်နေပြီဆိုရင်ခွန့်လွတ်နိုင်ခဲ့တာ၄လေခွန့်လွတ်သွားတယ်ခွန့်လွတ်နိုင်သွားတယ်မှန်ရဲ့လားမှန်ပါတယ်ဗျာဒါလွတ်တစ်ခုခွန့်လွတ်နိုင်ခဲ့တာ၄ဘာဖြစ်သွားလဲခွန့်လွတ်နိုင်တယ်သူများအတုတ်အခက်အကျိတ်အခက်ဖြစ်တာတွေသူမမဖြစ်တော့ဒုတိယစွန့်လွတ်နိုင်ခဲ့တာတွေကိုစွန့်လွတ်နိုင်သွားတယ်မပိရဲ့ဝန်တိုမစ္စရိယမရှိတော့ဖရာအလောင်းတွေများအသက်ယူမလားခန္ဓာယူမလားဇနီးမယားယူမလားသမီးသားယူမလားတကယ်သူတော်ကောင်းအကျင့်ကိုမြန်လို့သွားပြီဆိုရင်မစွန့်လွတ်နိုင်တာဘာမှမရှိတော့ညစာဖရာအလောင်းကဝိသန္ဓရာဘွားမှာตาတွေသမီးတွေဇနီးတွေမစွန့်ဘူးလားစွန့်ပါတယ်ဗျာတက်တောင်တက်တာလေးရော့အင်းဆိုပြီးတော့ပြုံးပြုံးလေးပေးနေတာတော့မဟုတ်ဘူးမြည့်ရီထွက်ပြီးတော့ရင်ဘတ်ကိုကနှိပ်ပြီးတော့အသေးနှလုံးတွေထုတ်ပေးလိုက်ရတယ်လို့ခံစားပြီးတော့ပေးလိုက်ရတာအဲ့ဒါညစွာဘုရားကပြန်ဟောတဲ့ထဲမှာပါတယ်အေးတဲ့ငါဇနီးဘုရားလောဘွားကမတ်တီတို့ตาစာလီတို့သမီးကနာစိန်တို့မချစ်လို့စွန့်တာမဟုတ်ဘူးတဲ့ပါလေတော့မချစ်လို့စွန့်တာမဟုတ်ဘူးတဲ့တပ်ပင်ယူတဲ့ညံတော်ကြီးကိုပူချစ်တဲ့အတွက်ဘာလို့ရလဲချစ်တဲ့မယားကိုရင်ဘတ်နှိပ်ပြီးတော့စွန့်လိုက်ရချစ်ဆုံးဖြစ်တဲ့သားနဲ့သမီးကိုလည်းရင်ဘတ်ကလေးနှိပ်ပြီးတော့တိုင်လေးကန်ပြီးတော့မှတင်ငန်းကြောင်းထဲမှာခါတယ်မျက်ရည်ရောက်ကြီးငယ်ကျပြီးတော့ခါတယ်အဲ့လိုစွန့်ရတာဒါကြောင့်ဘုန်းကြီးတို့တွေဖရားကိုတကယ်ချစ်မချစ်ကိုဘာနဲ့စမ်းပါလဲဘာနဲ့စမ်းဖရားကိုချစ်မချစ်ဘာနဲ့စမ်းမှာတော့ချစ်မချစ်ပါ့မယ်ဘယ်စိနေပါစမ်းနေငရေမှုနဲ့စမ်းလဲလန့်ကောင်းမယ်တရားချစ်မချစ်နဲ့စမ်းပါဖရားချစ်မချစ်ဘာနဲ့စမ်းမှာလဲတရားချစ်ဒါပဲဖရားကိုချစ်လားမချစ်လားဆိုရင် तू တရားဘယ်လောက်ချစ်တယ်လဲမချစ်တယ်လဲပဲကြည့်ဘာသာကအပလာလျှောက်ပြောလို့မရဘူးနော်အယောင်ပြမရဘူးဒါကြောင့်မလို့ဘုန်းကြီးတို့အခုဒီနေ့ညမှာမြတ်စွာဘုရားကိုယ်တိုင်ဟောကြားနေတဲ့အနုမောဒနာတရားကိုတို့နာနေရတယ်လို့စိတ်ထဲမှာထားပြီးတော့နာရင်ဒီပွဲသည်ဘုရားဟောတဲ့တရားပွဲလို့ပြောလို့မရဘူးလားမှန်ပါတယ်ဗျာ
ဲကြည့်ပါအာလုံတိတဲ့ရွှေတကုံစီတော်မြတ်ကြီးမှာဆံတော်ရှစ်စုဆိုတာမရှိဘူးလားဆံတော်ဒီပူဇော်ထားတာမရှိဘူးလားကဲဒီဆံတော်ဒီဘယ်ကရောက်လာတယ်လဲဘယ်ရောက်လာလဲဘယ်ကနေရောက်လာတော့အိုးမင်းစီမဒေတာကရောက်လာတာဘယ်ကရောက်လာတော့ဘုရားပွင့်တဲ့မင်းစီမဒေတာကရောက်လာတာဒီခေတ်ဆိုအိန္ဒိယလို့ပြောတာပေါ့နော်ဒါဖြင့်အဲ့ဒီကနေဘလို့ရောက်လာတယ်အာလုံးကြာဘူးတဲ့တပုဒ္ဒာနဲ့ဗန္ဓိကမရှိဘူးလားရှိပါတယ်ဗျာအဲ့ဒီကုံတယ်ညီနောင်ဆိုတာစာရဲကပြောသလိုဥက္ကလာပတိုင်းဆိုတာမပါဘူးလားအတိတင်ဇနာမျိုးတချို့ကလည်းပောက်ခရဝတီမျိုးလို့လည်းသုံးတယ်အဲ့ဒီမျိုးကကုံတယ်ညီနောင်တော့စီဝါလှုပ်တဲ့ကုံတယ်ညီနောင်လှဲတွေနဲ့ရှစ်ခေတ်ကတော့လှဲတွေလှိတွေဆိုရတဲ့လှဲနဲ့သွားတာအဲ့ဒီမှာဘာလုပ်တယ်လမ်းစာရိတ်ခါဆိုတာမပါဘူးလားပါပါပြောရလို့ရှိရင်အလွယ်တကူစားလို့ရတဲ့ဟိုစားရရပြောလို့မုံကြွက်ကြည့်တို့ပြာမုံစုံဆိုမပါဘူးလားပါပါပါမုံကြွက်ကြည့်ဆိုတဲ့သဘောကဘာလဲဆိုတော့စဘာခွန်းမျိုးအဲ့ဒီစဘာကိုနေလှမ်းပြီးတော့မှလှော်လိုက်လှော်လိုက်တော့အဲ့လှော်ပြီးသားစကားစဘာကိုမှတစ်ခါထောင်းလိုက်တော့အမှုန့်လေးဖြစ်သွားတယ်စဘာမှုန့်လေးပေါ့စဘာလှော်ထားတဲ့အမှုန့်လေးတွေအဲ့ဒီအမှုံလေးကိုမှစားကန်ပြီးကြတော့တရားလေးရှိရင်တရားလေးထည့်ရေလေးနဲ့ဖြောစားအဲ့ဒါမုံကြွက်ချစ်လို့သုံးတာပေါ့ပြားမုံဆိုဆိုတာထောပတ်တို့ပြားတို့တကာတို့အဲ့ဓာရီနဲ့အခုနအမှုံကိုနယ်ပြီးတော့မှအဆုတ်ကလေးအလုံးလေးလုပ်ထားတာအလွယ်တကူစားလို့ရအောင်လို့ကာလရှည်ကြာလဲထားလို့ရအောင်လို့အဲ့ဒါကိုပဲမုံကြွက်ချစ်တို့ပြားမုံစုံလို့မခေါ်ဘူးလားအဲ့ဒါလို့သွားရင်းနဲ့အဲ့ဒီချိန်ခါမှာပြောရရင်ဖះကဖះဖြစ်ပြီးလို့ခုနှစ်ရက်ခုနှစ်လီစမ်းနေတဲ့အချိန်ဘာစမ်းတာလဲခုနှစ်ရက်ခုနှစ်လီဖះဖြစ်ဖြစ်ချင်းဘောဓိပင်မှာခုနှစ်ရက်နေတယ်ဆိုတာမရှိဘူးလားအဲ့ဒါလို့ခုနှစ်ရက်ခုနှစ်ရက်ခုနှစ်ရက်စမ်းလိုက်တာဒါနေပြီးတော့မှလည်းပဲလောက်ထတာရှိပါတယ်အိန္ဒိယမှာတော့အစစ်ပေါ့နော်ဒီကတော့ပူဇော်တော်အားဖြင့်လောက်ထတာရှိတယ်အဲ့ဒီမှာခုနှစ်ရက်ခုနှစ်လီဆိုတော့ပြည့်သွားပြီခုနှစ်ခုနှစ်လီဘယ်လောက်ဖြစ်သွားလဲ49ရက်ဖြစ်သွားပြီအဲ့ဒီ49ရက်ပြည့်တဲ့အချိန်မှာဘယ်ရောက်နေပြီလဲဆိုရင်ရာစာယရဏတတ္တာဟလင်းလွန်းပင်ယင်းဘာယင်းလဲအဲ့ဒီလင်းလွန်းပင်ယင်းမှာရောက်နေတဲ့အချိန်ပြောရရင်တော့ဟိုမနေ့ခင်အရုံတက်ပေါ့ပြောရရင်49ရက်ပြည့်သွားပြီတတ္တတ္တာဟဆန္ဒပြည့်သွားပြီအဲ့တော့အဲ့ဒီအချိန်ကိုလှန့်ကြည့်လိုက်လို့ရှိရင်မြတ်စွာဘုရားဖျားဖြစ်တာရက်ပေါင်းမလိုက်ရတော့ဘူးလေ49ရက်ဟိုကဆုံလာပြီဗုဒ္ဓနေဆိုတာမရှိဘူးလားကဆုံလာပြီကလှန့်တွက်လိုက်လို့ရှိရင်49ရက်ဆိုတာဝါဆိုလာဇန်5ရက်မဟာတက္ကရအဘယ်နှခုလဲဖျားဖြစ်တာဘယ်နှခုနေမှာဖြစ်တာလဲ103ခုဘယ်နှခုလဲ103ခုဝါဆိုလာဇန်5ရက်နေ့ဘယ်နေ့နေ့လဲ103ခုပါဇိုလာဇံ5ရက်နေ့အဲ့ဒီအချိန်ကြတော့မြတ်စွာဘုရားကပြောရလို့ရှိရင်ဒီဖျားဖြစ်တဲ့အချိန်ကနေ49ရက်အတွင်းမှာမြတ်စွာဘုရားဆွန်းလဲမဖုံပေးဘူးရေလဲမတောက်ဘူးအပေါ်အပါလဲမသွားဘူးမျက်နှာလဲမသိဘူးခန္ဓာကိုယ်ကိစ္စဘာကိုဘာမှမလုပ်ဘူး49ရက်လုံးလုံးဖလားသမဘာနဲ့ပဲမျှတနေတာအဲ့ဒီကြတော့ပြောရလို့ရှိရင်49လောက်ရဲ့တတ္တိယကုံသွားပြီဒီ49လောက်ကလည်းဘသူလှူတာလဲဆိုရင်အားလုံးသိပါတယ်သူစာတာတထေသမီးဘယ်တထေသမီးလဲအေးဒါဖယားထင်ပြီးဖယားမှန်သိပြီးတော့လှူတာတော့မဟုတ်ပါဘူးညောင်ပင်သောနှက်ကြီးဟုတ်တယ်မလားညောင်ပင်သောနှက်အမှတ်နဲ့လှူခဲ့တဲ့ဒနာလို့စွန်းပါစွန်းလဲအေးအဲ့ဒီ49လောက်ဖုံးပေးလိုက်တာတလုတ်ကိုတရက်နဲ့ဆိုတော့ရက်ပေါင်းဘယ်လောက်ခံလဲ49ရက်ခံအဲ့ဒီ49ရက်ကအဲ့ဒီမှာကိုမီဆိုတဲ့အခါကျတော့မြတ်စွာဘုရားအေးဒီနေ့တော့အာဟာရဖုံးပေးဖို့တင့်ပြီလို့စိတ်ကသိတယ်အဲ့ဒါကိုတရားမင်းကလည်းသိတာနဲ့ဟာဒီနေ့တော့မြတ်စွာဘုရားအာဟာရဖုံးပေးရမယ်နေ့ပဲဆိုပြီးတော့မှဟိုစီးစိန်ထားတဲ့ဖန်ကားသီးလို့လည်းပြောတယ်တချို့ကလည်းကျစုသီးလို့လည်းပြောတယ်စီးဖန်ကားသီးသို့မဟုတ်စီးကျစုအဲ့ဒီဟာကိုမြတ်စွာဘုရားကိုလာကတ်တယ်။အဲ့ဒီဆေးစကျစုသည်သုံးဖို့ဖန်ကားသည်ကိုမြတ်စွာဘုရားဖုံးပေးတယ်။အဲ့မှာတပူလည်းပဲကတ်တယ်တပူသုံးတယ်။သုံးပြီးတော့ဟိုးအနောတက်ရေအိမ်ကနေပြီးတော့တရားမင်းက
ရေခတ်ပြီးတဲ့အတွက်အဲ့ဒါမြတ်စွာဘုရားမျက်နာသိပြီးတော့မှအဲ့ဒီမှာနေလိုက်တဲ့အချိန်ခါမှာကြီးစစ်ကျစုတီဖုံးပေးပြီးတာနဲ့မြတ်စွာဘုရားရဲ့တရီရကိစ္စခေါ်တာပေါ့ဝမ်းသွားတဲ့ကိစ္စသွားလိုက်တယ်မြတ်စွာဘုရားတန့်စင်သွားပြီတန့်ရှင်းသွားပြီအဲ့ဒီအချိန်ကြီးပြောရလို့ကြီးအဟာရဖုံးပေးဖို့ဆက်ရောက်နေတဲ့အချိန်အဲ့ဒီအချိန်ခါမှာအဲ့ဒီဒါဇာယနာလင်းလွန်းပင်ရှိတဲ့ဘုရားရှိတဲ့သတင်းသုံးတဲ့နာလီမားမှာဘသူတွေရောက်နေလဲဆိုရင်အခုနပြောတဲ့တပုဒ္ဒါနဲ့ဗန္လိကကျွတ်လဲဗန္လိယလို့လဲသုံးတယ်တပုဒ္ဒါလို့လဲသုံးတယ်တပုဒ္ဒါလဲသုံးတယ်ဘောရာရာနည်းနည်းမတူကြတာရှိအဲ့ဒီအချိန်ခါမှာဘသူအနာနာမှာရှိနေတယ်လဲဆိုရင်ဒီတပုဒ္ဒါနဲ့ဗန္လိကတို့ရဲ့ဘဝဟောင်းကအမေဟောင်းဘသူလဲတော့ဘဝဟောင်းကအမေဟောင်းတချို့အထာကရာတွေပြောမယ်ဆိုရင်ညာတိတာလောဟိတာဆိုတာဟိုဘက်ဘဝတွေကဆွေမျိုးတော်ဆက်ခဲ့တဲ့နတ်အဲ့တော့အမေဟောင်းလည်းပဲထားလိုက်ကြပါစို့အဲ့ဒီအမေဟောင်းကနေပြီးတော့ဩဖရာတော်ဒီချင်းဆွမ်းဖုံးရမယ်အချိန်ပဲအာဟာရဖုံးပေးရမယ်အချိန်ပဲကြည့်ငါသားတော်တွေလည်းပဲဘဝဟောင်းကသားတွေလည်းလာနေပြီသူတို့တော့ငါကုသိုလ်ပေးမှာပဲဆိုပြီးတော့မှတခါတည်းဒီတွားနေတဲ့လှေတန်းကြီးဘာမှရွံ့ညွန့်လည်းမရှိအဖူးထည့်လည်းမရှိတဲ့လှေတန်းကြီးတွားလို့မရအောင်သူကတကိုးနဲ့လှုပ်လိုက်တာလုံးလဲတော့လှေတန်းကြီးကသွားလို့ပြဟာဘာပါလိဘာပါလိအပြစ်ရှာအဲ့ဒီချိန်ကမှ तू ကဟိုယောက်ျားတယောက်ရဲ့ကိုယ်မှာပူးဝင်ပြီးတော့မှအေးသင်တို့ဘာမှစိတ်ထဲမှာထွေးထွေးတရာစဉ်းစားမနေနဲ့ဘလူးပူးတာလည်းမဟုတ်ဘူးအဲငကားဖန်သားတာလည်းမဟုတ်ဘူးနော်ဘာမှမဟုတ်ဘူးငါကနေနင်တို့ကိုကုသိုလ်ပေးမလို့ဘာကုသိုလ်ပေးမှလဲဆိုရင်အခုမြတ်စွာဘုရားဘုရားဖြစ်ပြီးလို့49ရက်ရှိနေပြီအာဟာရဖုံးပေးဖို့အချိန်ဆိုင်နေပြီအဲ့ဒါသင်တို့မှာပါလာတဲ့အာဟာရလေးတွေဖះကိုသွားလှူအဲ့ဒါသင်တို့အတွက်အကျိုးများမယ်ဖះကိုအရင်ဆုံးအာဟာရသွားလှူဆိုပြီးတော့အဲ့ဒီမိခင်ဟောင်းနတ်ကပြောလိုက်တာဟာစိတ်ထက်အမတန်ကျဉ်နေသွားတယ်သဘောကျသွားတယ်ရှင်းရှင်းပြောရင်သရာတရားဓက်ခံကောင်းလို့ပါကောင်းလို့လဲသရာတရားဓက်ခံကောင်းလို့ဘောမကောင်းရင်အာဒီနတ်စုတ်လားရှုပ်တာဘာသွားလှူရမှာလို့မလေးအလုတ်တော်ရှုပ်တာပဲဘာညာနဲ့နတ်တော်မောင်းထုတ်ဦးမှာအခုတော့သရာတရားအကောင်းတဲ့အခါကျတော့ဖះဆိုတဲ့အတန်ကြားလိုက်တာနဲ့လှူပါဆိုတဲ့အတန်ကြားလိုက်တာနဲ့ဘာဖြစ်သွားလဲကျဉ်နဲ့သွားတယ်ပီတိသောမနတ်သားတွေဖြစ်သွားတယ်ဒါဆိုရင်တို့ပြင်ဆင်နေရင်ချက်ပြုတ်နေရင်ကြာလိုက်မယ်တို့ယူခဲ့တဲ့ခုနပြောတဲ့ဘာတို့မုံကြွက်ခြင်းနဲ့ပြာမုံစုတ်เนาะစာရေကပြောသလိုဆိုရင်တော့ဒီဘတ္တသတ္ထုနဲ့အဘတ္တသတ္ထုခေါ်တာပေါ့မဖွဲ့မဆုတ်ထားတဲ့ဆံမုံတခုကဘာလို့ဖွဲ့ဆုတ်ထားတဲ့ဆံမုံအဲ့ဒီမုံကိုငါတို့သွားလှူမယ်ဆိုပြီးတော့ဘုရားရှိခွာတာအဲ့တော့ဒီနားမှာဘုန်းကြီးတို့ကဘာမှတ်ချက်ပြုလို့ရလဲဆိုရင်ကြည်ဘုန်းကြီးတို့တို့ကြီးအမျှဝေတယ်ဆိုတာမရှိဘူးလားမေတ္တာပို့တယ်ဆိုတာမရှိဘူးလားအဲ့တော့အမျှဝေဆိုအများစုကဘာလုပ်လဲကုသိုလ်လုပ်တဲ့နေရာပဲကြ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 ဲနဲ့အားလုံးကြာကြာတည်းများအမျှလုပ်မကောင်းလားကောင်းတယ်ဒါမလို့အခုဖြစ်စဉ်အရာကြည့်မယ်ဆိုရင်ဘုန်းကြီးတို့ဘာလုပ်ရမလဲကုသိုလ်လုပ်တဲ့နေရာမှာလည်းအမျှဝေပါအိမ်ပြန်သွားရင်လည်းသို့မဟုတ်ကြောင်းရောက်ရင်လည်းကိုနေတဲ့အရက်ရောက်ရင်လည်းဘာလုပ်ရမလဲအမျှဝေပါစာထဲမှာလည်းအိမ်ဆောက်တဲ့အခါမှာဒီနတ်တွေကနေပြီးတော့ကြည်နှက်တယ်ဒီကုသိုလ်တွေသူတို့လုပ်ကြလို့ရှိရင်ငါတို့အမျှဝေမယ်ဆိုတဲ့မျှော်လင့်ချက်ရှိစားရဲပြောနောက်တတိယဘုန်းကြီးတို့အကြံပြုကျင်တာတော့ရောက်လျာတွားလျာခီးသွားတဲ့အခါမှာရောက်ရာအရမ်းမှာလဲဘာလို့ရမလဲအမျှဝေပါမေတ္တာလဲပို့ပါအထောက်အပံ့ရပါလိမ့်မယ်အစအလျှောက်ရပါလိမ့်မယ်မှန်ရလားနောက်တစ်ချက်ကမရောက်ဘူးတဲ့အရက်ကိုရောက်ရင်အရင်ဆုံးအမျှဝေအဘယ်အရင်ဆုံးမေတ္တာပို့ပြီးရင်ဘာလို့မလဲအမျှဝေပြီးတော့ပြန်တော့မယ်ဆိုရင်တောင်းပန်ခဲ့ပါဘာလုပ်ခဲ့ရမှာလဲအေးတခါတည်းရန်ဘုန်းကြီးတို့စာထဲမှာတခါတည်းရန်တွေ့တယ်တခါတည်းဟိုအရှင်ပုံနာရဲ့ဟိုဘာလဲမကွေးကရွှေဆက်တော်ရှိတယ်မလားအဲအဲ့ဒီသမိုင်းဥစ္စာထဲမှာစာထဲမှာပါတယ်အရှင်ပုံနာမထေအကြောင်းထဲမှာဒီအစားအသောက်စားပြီးလို့အညစ်အကြေးတွေထားခဲ့တဲ့အခါမှာကျွန်းမှာရှိတဲ့နတ်တွေကမကြိုက်ဘူးဆိုတာတွေရှိတယ်တခြားနေရာတွေမှာလည်းရှိတယ်ပေါ့နော်ဒါကြမလို့မရောက်ဘူးတဲ့အရက်ဒီသို့မဟုတ်ရောက်ဘူးတော့ညာလည်းခီးသွားတယ်ဆိုရင်အရင်ဆုံးဘာလုပ်ရမလဲမေတ္တာပို့ပါအမျှဝေပါတောင်းပန်ခဲ့ပါဟောအခုမိခင်ဟောင်းကျေးဇူးပြုလိုက်တာဖះရှိရောက်ပါပြီ
အာဘုရားရှိရောက်ရှိကိုဥချပြီးတော့မြတ်စွာဘုရားတပည့်တို့ရဲ့ဟောဒီမုံကျွတ်ခြင်းနဲ့ပြာမုံစုံနဲ့အလုခဏမှုပါဘုရားဆိုပြီးတော့ဘုရားကတ်လိုက်အဲ့တော့အဲ့ဒီချိန်ခါမှာမြတ်စွာဘုရားကလက်ထဲမှာဘာမှအလုခဏစရာမပါဘူးဘုရားဆိုတာဟာလက်ကြီးနဲ့အလုခဏရိုးမရှိဘူးဒါဒိဋ္ဌိတို့ရဲ့အကျင့်လို့ခေါ်ဒိဋ္ဌိဆိုတာလက်ထဲထဲလိုက်ဇာတ်ထဲလိုက်လက်ထဲထဲလိုက်ဇာတ်ထဲလိုက်မြတ်စွာဘုရားအဲ့ဒီမှာစဉ်းစားတယ်အေးရှိဘုရားတွေဘလို့ကျင့်တယ်လဲမှားတာပါတော့အဲ့စကားလေးရှိဘုရားတွေဘလို့ကျင့်တယ်လဲဒါသူကတဂုံတော်ထဲမှာပါတယ်ဆိုတော့ခါကြတော့စဉ်းစားလိုက်တော့အော်ရှိဘုရားတွေဟာသဘိတ်နဲ့အလူခံနေဒါဆိုရင်ငါဘုရားလည်းသဘိတ်နဲ့အလူခံမယ်ဒါဆိုရင်တရားကြီးတို့အခု88ကျင့်အောင်ရှိပြီအဲ့ဒီပထမအဦးဆုံးအကျင့်လှူခဲ့တဲ့တရားကြီးတွေတရားကြီးတွေပါလားပါလားမပါတော့ဘူး88ချိန်မှာပထမအဦးဆုံးလူတဲ့အချိန်တုန်းကတရားတော်မနေပါလားမပါပဲမယ်လို့ဘာဖြစ်လို့ဒီဟာဒီကိုသိနေတဲ့ဆိုရင်အစင်အဆက်လက်စင်ကန်းငယ်လို့မဟဲ့လားဒါရှင်းလူတွေဒီလိုလုပ်ခဲ့တယ်ဒီလိုအစင်လာကောင်းနေထားခဲ့တယ်တို့လည်းဆက်လုပ်မယ်မဟဲ့လားအဲ့ဒီကျင့်ဝတ်တွေလုပ်ခဲ့လို့88ချိန်ရောက်လာတာရှင်းလူဘာလုပ်လို့ကွာငါတို့လုပ်ချင်ရလုပ်မယ်သောဘုံငါတို့တော်ပြီกว่าဆိုရင်ဒီ88ချင်းရောက်ပါမလားရောက်เสียအကြောင်းမရှိဘူးရှေးလူဘာလုပ်ခဲ့တယ်ဆိုတော့ကြည်ရဒါကိုပြောချင်တယ်เนาะအဲအဲ့ဒီခါမှာမြတ်စွာဘုရားကပြောရလို့ရှိရင်ဘုရားဖြစ်ဖြစ်ခြင်းတုံးကတော့အလုံးသိပါတယ်ပေးခရာရှင်ဘာကိုဘသူကလှူလိုက်တာလဲခတိကာရဗြဟ္မာကြီးဘာကြီးကလှူရလဲခတိကာရဗြဟ္မာကြီးကပေးခရာရှင်ဘာမလှူဘူးလားအဲ့တုန်းကတပိတ်ရှိလားမရှိဘူးလားဘုရားတရားကျင့်တဲ့ချိန်တုန်းကတပိတ်ရှိတယ်အဲ့ဒီတပိတ်ကဘယ်ရောက်သွားလဲဆိုတော့သူဇာတာကနာနိုစွမ်းအလှခံလိုက်တာနဲ့အဲ့ဒီခတိကာရလှူတဲ့တပိတ်ကပြောက်သွားပြီ၊ကွဲသွားပြီ။အဲ့တော့ဘာရလဲသူဇာတာလှူတဲ့နိုကနာစွမ်းလှူတဲ့ခွက်ရတယ်။အဲ့ဒီခွက်ကလည်းနေရင်စနာမြင့်မှာသွားပြီးတော့ဘာလို့လဲလဲညှော်လိုက်တော့ကြံသေးလား။လက်ထဲမှာဘာခွက်မှမပိတ်မှမရှိတော့။အဲ့တော့မှမြတ်စွာဘုရားကတပိတ်အလှရှိမှန်းနတ်မင်းကြီးလေးယောက်ကတိတာဟာတို့တပိတ်သွားလူမယ်တပိတ်သွားလူမယ်ဆိုပြီးတော့မှခါတဲ့ဟိုမြတ်တပိတ်ပေါ့အိန္ဒနီလာဒီကြောင်ညိုအစင်ရှိတဲ့တပိတ်ကြီးလေးလုံးလာအဲ့ဒီကြောင်ညိုအစင်ရှိတဲ့တပိတ်ကြီးတွေမြတ်စွာဘုရားလက်မခံဘူးဒီတော့မှတခါသူတို့ပါခေါ်လဲပဲစင်းကုန်အစင်ရှိတဲ့ပဂတိကြောင်နဲ့လှုပ်ထားတဲ့တပိတ်လေးလုံးလာလှူတယ်ကြောင်သားနဲ့လှုပ်ထားတဲ့တပိတ်လေးလုံးအဲ့တော့လှူတာကနတ်မင်းကြီးလေးယောက်အလူခံပါကဘသူတို့ဖရားတပါးတယ်ကြည်နော်ကြည်နော်လှူမာကဘယ်တော့ရောက်လဲနတ်မကြီး၄ယောက်တပိတ်ဘယ်နှလုံးလဲ၄ယောက်ပါဗျာအလှခံမှာဘယ်သူလဲညဆွာဖရားတပါးတယ်ဘယ်နဲ့လောက်ကြမလို့လက်ကဘယ်နှဖက်ရှိတပိတ်လေးလို့ဘယ်လိုခိုင်မှာမလို့ကောင်းတဲ့ရွေးရမလားပကုတ်နဲ့ထမ်းရမလားပေါ့အဲ့တော့မှညဆွာဖရားကကဲသူတို့၄ယောက်ကလှူနေတာကြီးတလုံးနဲ့လက်ခံလို့လည်းမတော်ဘူးအားလုံးကြည်ညိုမှုဖြစ်ကြပါစေကြည်နက်ကြပါစေဆိုပြီးတော့အဲ့ဒီတပိတ်လေးလုံးကိုတလုံးနဲ့ဖြစ်စီဆိုပြီးတော့အထိဋ္ဌာန်လိုက်တယ်အဲ့ဒါအနာလေးရရှိတဲ့တပိတ်ဖြစ်သွားတယ်ညသာဗျာတပိတ်အလှခံလိုက်အဲ့ဒီတပိတ်ထဲကိုမှအခုနာတော့ကဘသူတို့တပုဒ္ဒါနဲ့ဗန္ဒီကတို့လှူတဲ့ပြာမုံဆုံးနဲ့ဘာလို့မုံကြွက်ကြည့်တွေကိုညသာဗျာကအလှခံတာဆိုရတာကညသာဗျာသည်အလှပေးတဲ့ပုဂ္ဂိုလ်စိတ်ပြတ်အောင်ဘယ်တော့မှမလုပ်ဘူးမှန်ရလားခြေနှက်အောင်မြတ်စွာဘုရားကချီးမြှောက်လိုက်တယ်အဲ့လိုပဲဒီခေတ်လဲဆရာတော်တွေဆိုလို့ရှိရင်ဒီလိုပဲချီးမြှောက်ရတာပဲတခါပြမလို့ချီးရမြှောက်ရတာခါတော့နည်းနည်းနာတယ်ဒါလေးဖုံးပေးလဲပေါ့ကောင်းပါပြီဟိုဟာလေးဖုံးပေးလဲပေါ့ကောင်းပါပြီတခြားတော့စီဂျိုတို့သွေးတို့နှလုံးတို့အဲ့ဒါဘယ်ရနေရောက်လာလဲစွန့်ပိုင်းကရောက်လာတာဘယ်ရရောက်လာလဲဒါရောက်မလို့ချစ်တော့ချစ်ပါမနစ်ပါနဲ့လို့တော့ကောင်းကောင်းစားရင်ကောင်းကောင်းနဝကံမှာစုထားရမယ်ပမာပြီမရရင်ဘန်ကောက်ပြေးရမှာအဲ့တော့ဆိုလိုတာကလှူတဲ့အခါမှာတခါတရံစာချုပ်တွေနည်းနည်းလျှော့ဖို့ဟုတ်ပြီလားရှင်ဗျာဒါလေးဖုံးပေးပါဗျာဆိုရင်တင့်လျော်လျောက်ပတ်ရင်မလုပ်လဲမလဲဖုံးပေးလိမ့်မယ်ဟုတ်တယ်မလားကိုလှူတဲ့ဟာမဖုံးပေးရကောင်းလားညက်စောင်းကြီးတခဲခဲနဲ့ဟိုဘက်ကနေခြောက်ကြည့်တာနဲ့အဲ့ဒါလိုမျိုးကြတော့လည်းအဆင်မပြေဘူးမှန်တယ်မလားတချို့ဆိုတင်ငန်းလှူပြီးထွားပြီးဖုံးဖုံးလာတော့တိပိကရောဆရာတို့ညနေရတော့သိတယ်
ဆရာတော်ရှိသင်္ကန်းလေးလာလှူတာတခါကြီးလို့ဆရာတော်ကြောင်းနေရောက်ဘူးမှာပေါ့ဆရာတော်ပျောက်သင်္ကန်းပုံကြီးဖြစ်အဲတချို့ကရိုးရိုးလှူတာမဟုတ်ဘူးဆရာတော်ဖျားတပြီတော့သင်္ကန်းလေးဝတ်ယုံချိမြောက်ပေးပါဖျားအမဲစာချုပ်ကလေးနဲ့သင်္ကန်းလှူတာတော့ဗာလေးနဲ့တော့စာချုပ်ကလေးနဲ့အဲ့တော့ဆရာတော်ကလည်းလူတိုင်းကိုတော့စာပဲချုပ်နိုင်မှာမလဲနော်တခါတရံတော့လေအာနာပါနာချုပ်ရတာရှိမှာပေါ့ချုပ်ပြီးရင်တော့ဆရာတော်ဗာလို့လဲဆိုရင်ဝတ်လိုက်ပါလေတို့ချိမြောက်တော့အားဖြင့်ပေါ့နော်ဝတ်ပြီးလို့ရှိရင်ဆရာတော်မှလည်းတခြားဝတ်လက်စာသင်္ကန်းတွေရှိတာဆိုတော့အဲ့ဒီသင်္ကန်းလေးတစ်ချိန်လောက်ဆရာတော်ဝတ်ပြီးပြီဆိုရင်ဘာလို့လဲဆရာတော်ကလျှော်လိုက်အဲ့ဒီသင်္ကန်းဘာလို့လဲလျှော်လိုက်တယ်လျှော်ပြီးလို့ရှိရင်ဆရာတော်ခောက်ထားတာတခြားလေးခောက်ထားပြီးလို့ချင်းကျောင်းကတန်ခါတော်တွေစာမိုးပဲအောင်တဲ့အခါမှာသင်္ကန်းအစ်စ်တွေဒါအများကြီးလှူနေတာလှူရင်းနဲ့မှအခုနောက်တုန်းကလျှော်ပြီးတော့ဘာလို့ခောက်ထားတယ်ကိုယ်တိုင်လျှော်ထားတာသူများလျှော်ရတာမဟုတ်ဘူးကိုယ်တိုင်ရှော်ခောက်ထားတဲ့သင်္ကန်းလေးတွေကဲဒီလေလံသင်္ကန်းလေးလည်းအလှူခံသွားပါဦးဖရာတဲ့။ဘာသင်္ကန်းတော့လေလံသင်္ကန်းလေးလည်းအလှူခံသွားပါဦးတဲ့။တန်ခါတော်ကြီးကပျော်တာပေါ့။ရောဆရာတော်ကြီးချိမြင့်တဲ့သင်္ကန်းဆိုတာရဖို့လွယ်ရလား။လွယ်ပါဘူးဗျာ။သွားတောင်းရင်တော့ရကြမှာရ။သွားအလှူခံရကြမှာရမှာ။အခုကဆရာတော်ကစာမိုးရဲ့အောင်လို့ဘာဖြစ်လာလဲ။ချိမြောက်တာ။ဘုန်းကြီးတို့သွားတောင်းလေဆရာတော်ကလှူမှာမဟုတ်ဘူးစာမွေးအောင်လို့မလို့ချိမြောက်လိုက်တာဘာသင်္ကန်းလဲလေလံသင်္ကန်းဘာသင်္ကန်းတော့အေးဒီခါကြီးတို့တခြားဟာတာလေလံဆွဲလို့အောင်ရင်အောင်မယ်ရောဆရာတို့ကြီးရှိရာသင်္ကန်းလေလံဆွဲဖို့အောင်ဖို့ကတော့မလွယ်တော့ဘူးစာမွေးတော့အောင်မရမှာနော်အဲ့တော့မြတ်စွာဘုရားကလှူခံလိုက်ပြီးပြီဆိုပြီးတော့အဲ့မြတ်စွာဘုရားဖုံးပေးပါတယ်နော်ဖုံးပေးတဲ့အခါကျတော့ပြီးတာနဲ့မြတ်စွာဘုရားကသူတို့ကိုအနုမောဒနာတရားဟောလိုက်တယ်အဲ့ဒါနော်ဘာလို့လိုက်လဲနုမောဒနာတရားဟောလိုက်တယ်ဟာအဲ့ဒါဆိုရင်ဓမ္မစကြာကဘာဥတယ်လို့တရားဥအဲ့ဒီအချိန်မှာဓမ္မစကြာမဟောရသေးဘူးမှန်ရလားအခုတပုဒ္ဓဗန္ဓိကလာတဲ့အချိန်မှာဓမ္မစကြာဟောပြီလားမဟောဘူးဘယ်မှာမသွားသေးဘူးခုနှစ်ရက်ခုနှစ်လီစံတော့မရှိသေးတာဒါဖြင့်တပုဒ္ဓနဲ့ဗန္ဓိကကိုဘယ်လိုတရားတွေဟောလိုက်တာလဲအဲ့ဒီဟာဒီတရားဟောတယ်ဆိုရင်ဓမ္မစကြာတရားဥဖြစ်ပါတော့မလားဖြစ်ဘူးဘာလဲဆိုရင်ဝါသနာပါကိယလို့ခေါ်တယ်ဝါသနာပါအောင်ဟောလိုက်တာဘယ်လိုဟောလိုက်တာလို့ဝါသနာပါဟိုလိုမျိုးတိခပုဟုကြီးကိုကြီးဖြစ်သွားအောင်တိခဆိုတာသောတာပန်တိမက်ကနေပြီးတော့အရတ္တမက်တိခုနှစ်ယောက်ကိုအဲ့ဒါတိခပုဟုခုနှစ်ယောက်လို့ခေါ်တယ်တိခပုဟုကြီးဖြစ်အောင်ဟောလိုက်တာလည်းမဟုတ်ဘူးနိဗ္ဗေဒနိဗ္ဗေဒဆိုတာအရတ္တဘုပြောတာအဲ့ဒီရတ္တဖို့နဲ့ယဟန္တာကြီးဖြစ်အောင်ဟောလိုက်တာလည်းမဟုတ်ဘူး။ဘာလို့ဖို့ဟောလိုက်တာလဲဆိုရင်ဝါသနာပါကိယဖြစ်အောင်လို့။ဘာဖြစ်လို့ဟောတာလဲ?ဝါသနာပါ။အားလုံးကြားဘူးပါတဲ့ဥပကတို့မဆာဝါတို့မကြားဘူးလား။ဥပကကြီးဒီဖះကဗာရဏတိသွားတဲ့လမ်းခီးမှာလမ်းမှာမတွေ့ဘူးလား?မတွေ့ပါဘူးဗျာ။တရားဥမဟောရသေးဘူးနော်လမ်းမှာတွေ့လားမတွေ့ဘူးလား?အဲ့ဒီမှာမြတ်စွာဘုရားနေပြီးတော့ဟာမှာလောကမှာဆရာမရှိဘူးငါနာမည်ကတော့ဇီနာပဲဇီနာပဲဘာညာပြောရမလားအဲ့လိုမျိုးမြတ်စွာဘုရားကတရားဒေသနာစကားဟောလိုက်တာဒီတိခပုဂ္ဂိုလ်ဖြစ်သွားအောင်ပြောရရင်မဲ့ညာဖုန်ညာနိဗ္ဗာန်ဝင်သွားဟောတာမဟုတ်ဘူးဝါသနာဘာကိယဖြစ်သွားအောင်လို့အဲ့ဒီဘုရားရဲ့စကားတရားလေးကိုပဲအထောက်ထားလုပ်ပြီးတော့တချိန်ကျတော့မတ်စပါနဲ့စိတ်တွေပြည့်ပြီးတော့မှဘုရားထံရောက်လာတယ်လေရောက်လာဘူးလားရောက်လာပြီးတရားကျင့်တော့ဘာဖြစ်သွားလဲတရားရသွားတာအဲ့ဒီအစအဦးဆုံးဟောလိုက်တဲ့အချိန်မှာတော့ပြောရလို့ရှိဥဒန်းသဘောမျိုးအနုမောဒနာသဘောမျိုးနဲ့တော့ဟောလိုက်တယ်ဒါလို့တရားတော့ရမှာလားမရဘူးအော်အခုဘယ်သူနဲ့ဘယ်သူလဲတပုဒ္ဓားနဲ့ဗန္ဓိကဖះကသူတို့ဒီမုတ်လှူတဲ့အခါကျတော့အနုမောဒနာလေးတော့ဟောလိုက်တယ်ဘာတရားလို့တော့စာတမ်းမပါဘူးဟောလိုက်ပြီးတဲ့အခါမှာသူတို့စိတ်ထဲမှာအမှန်တန်ကြေနပ်သွားတာနဲ့ဟာဖះမှာတပါကိုးကွယ်ရမရှိပါလားတရားမှာတပါကိုးကွယ်ရမရှိပါလားတို့ဒီနေ့ကစပြီးရင်တော့ဖះပဲကိုးကွယ်တော့မယ်တရားပဲကိုးကွယ်တော့မယ်ဆိုပြီးတော့မှเนาะဣတိမယံဗန္ဒီဆိုပြီးတော့မှတပြို့တို့ဒီနေ့ကစပြီးတော့မှမြတ်စွာဘုရားကိုတရဏံကိစ္ဆာမိပါဗျာတရားတော်ကိုလည်းတရဏံကိစ္ဆာမိပါဗျာဘယ်နှခါမိလိုက်တော့ဘယ်နှခါမိတော့နှစ်ခါမိလိုက်တာဘာနဲ့ဘာတော့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိဘာမပေါ်သေးဘူးတော့တန်ခါမပေါ်သေးတဲ့အတွက်တန်ခါတရဏံကိစ္ဆာမိလို့ရလား
အော်အဲ့ဒါကြောင့်မလို့သာသနာမှာတရဏံကိစ္ဆာမိတရဏဂုံစိကတ်တဲ့ဥပါဒကာထဲမှာတော့ဘသူဒီနံပါတ်ပြောရရင်တော့အရင်ဆုံးလဲပေါ့နံပါတ်က1နေဖြစ်နေအောင်အရင်ဆုံးကဘသူလဲပထမဆုံးလဲဆိုရင်တဗုဒ္ဓါနဲ့ပန္လိကာပြောလို့ရှိရင်လူတွေပြောသလိုပေါ့တယောက်သေးမဟုတ်ဘူးဇုံတွဲဇုံတွဲဣတတေရတာဒါကဘုန်းကြီးအရင်ဆုံးရွတ်လိုက်တဲ့ထဲမှာဣတတေကံပိကွေမမတာဝကဏံပိကွေမမတာဝကဏံဥပါဒကဏံပထမံတရဏံကိစ္ဆန္ဒနံအရင်ဆုံးတရဏဂုံဆောက်တည်တဲ့ဥပါဒကာထဲမှာသာသနာမှာအရင်ဆုံးဆောက်တည်ခွင့်ရတာဘာလို့လဲဒါဗုဒ္ဓနဲ့ပန္လိကတခုတော့ရှိတယ်သူတို့ဒီဒွေဝါစိကတရဏဂုံလို့ခေါ်တယ်ဘာလို့ခေါ်လဲနှစ်ကြိမ်ပဲရွတ်ဆိုပြီးတော့စောက်တရားတာဖြစ်လို့ဒွေဝါစိကတရဏဂုံဗာတရဏဂုံလဲဒွေဝါစိကတရဏဂုံဒါဖြစ်ရင်တိဝါစိကတန်ခံတရဏံကိစ္ဆာမိပါတဲ့တရဏဂုံထဲမှာဘသူလဲလို့မေးရင်အခုနသူဇာတာတထေသမီးဆိုတာမကြလိုက်ဘူးလားကနာနိုးစွမ်းလှူတယ်ဆိုတာမရှိဘူးလားအေးနောင်ကြရင်သူကတထေသားနဲ့ရပြီးတော့မှยาตะลีมวยเด้ยาตะก็เลยไอ้หนองจ่าတော့ศรีเมียยะเด้ไอ้มายาตะพญาท่านยောက်ပြီးတော့ยันปิ้วပြီးတော့เปลี่ยนลาได้อาคามาพญาเยเตียတော့จีญูပြီးတော့มาไอ้มายาตะเยอภีโรอมีโรตุษณีฮ้องโนดิพญาเนี่ยเตียเนี่ยตังกาเนี่ยกูจีญูပြီးတော့มาตังกันตระณังกิสามิแท้ไล่တော့เทวาสีกตระณกုံเนี่ยมาตูโรก็อายุสงဖြစ်သွားတယ်ဟောအဲ့တော့ဒီမှာဣတတဲ့အနေနဲ့ပြောမယ်ဆိုရင်တော့တရဏဂုံအရင်ဆုံးဆောက်တည်ခွင့်ရတဲ့ဣတတဲ့ဒီဘယ်သူရသွားလဲဆိုရင်တပုဒ္ဒါနဲ့ပါဠိကနည်းနည်းလေးသမိုင်းသဘောနဲ့ကြွားကြွားလေးပြောရင်ဘယ်နိုင်ငံသားတော့မလီအကြွားမှာတော့ထိတ်ဒုမြန်မာနိုင်ငံကပဲဆိုလိုပဲနော်အကြွားမှာတော့ထိတ်အကျင့်မှာတော့ဗိတ်တော့မလုံးနဲ့အကြွားလဲထိတ်အကျင့်လဲထိတ်ပြောရင်းနဲ့သတိရဘုန်းကြီးတို့သာသနာမှာဘုတ်သုံးဘုတ်ရှိတယ်ဘာလဲတော့ပထမဘုရားသမ္မာသဗုဒ္ဓဘုရားဒုတိယဘုရားအရှင်မဘုဒ္ဓဂောသစတ္တပိတ္တအကျော်သာဂရာတိပြုခဲ့တာတတိယဘုရားနမရောမေနုကိုးကွယ်တဲ့ဆရာတော်ဥဘုတ်မရှိဘူးလားပထမဘုရားဘာသူလဲသမ္မာသဗုဒ္ဓဘုရားဒုတိယဘုရားအရှင်မဟာဗုဒ္ဓဂောသဘုသူတော့เออชมาโพธิโกตะตัตติยะก็บดุแลศาโรอุบงสาท้องนี่เนสาต่อได้อาจารย์นี่สาตัดได้อาจารย์นี่กูศาโรนี่อ่ะกวยนี่อุซินนี่อาแตอ๋อซิรบยอดาย่อได้อาคาจะต่อซิรกวยญีตะบาก็แลขัดปิ้นๆเนาะอสาไอ้ก็รอเท่เวเนาะสามารอเบ่เวอสาเนี่ยไอ้ก็รอเท่เวสามารอเบ่เวซิรกวยญีงะปิ้นญีอ่ะเนาะဆုံးကပြန်လာတုံးလေးပါလေခေါက်ဆွန်းလေးပါလေစားပြီးပြီဆိုရင်ကြောင်လေးထိုးအိတ်တဲ့အိတ်ပြီးပြီဆိုရင်ဘာလုပ်လဲကိုရင်ကြီးကအိယာကနိုးလာပြီနော်ဆိုရင်ဝါအဘာလို့ရလဲအဲတန်းတာယူယူမတန်းဝါဆရာတော်ဘုတ်လို့စာတက်ချင်လိုက်တာဝါနောက်ကဘာပါသေးလဲဆရာတော်ဘုလို့ဒါဆိုရင်ဘုန်းကြီးတို့လည်းပဲဝါအင်းဘသူလို့ဗာရကျင်လိုက်တာလို့နောက်ကထည့်လို့ရလားအခုချိန်ဒီမထည့်နိုင်သေးဘူးအေးအဲ့ဒီတော့အခုပြောလိုက်တဲ့တပုဒ္ဒနဲ့ဗန္လိကအဲ့ဒါဖះကိုဗုဒ္ဓံဓမ္မံတရဏံကိစ္ဆာမိလုတ်ပြီးတာနဲ့ဗာလျှောက်လဲဆိုတော့မြတ်စွာဘုရားတဲ့တပည့်တို့ဒီရပြန်သွားရင်ဘသူကိုကိုးကွယ်စည်းကမ်းရှေခိုးဥချပြုစုရပူဇော်ရမှာလေဖေဟာတဲ့တပည့်တို့သွားလေရာရာမှာပူဇော်လို့ရအောင်ပြောရင်စေတိတို့လည်းသုံးတာရှိတယ်တပည့်တို့ရဲ့အလေးမြတ်ထားဖို့အတွက်မြတ်စွာဘုရားချီးမြှောက်တော်မူပါဖေဟာဆိုတော့မှမြတ်စွာဘုရားကညာဘက်လက်တော်ထိုးပြီးတော့ဥကောင်းကိုသုံးသပ်လိုက်တဲ့အခါမှာဆံတော်ရှစ်စု။ဘာရှစ်စုလဲ။အဲဆံတော်ရှစ်စုတချို့ကလည်းပဲဆံတော်တော့ပဲပြောတယ်ရှစ်စုလို့မပြောဘူး။အဲ့ဒီဆန်တော်ဦးကဲတင်တို့အမြဲတမ်းသွားလေရာရာဆောင်းထားပူဇော်ဆိုပြီးတော့မြတ်စွာဘုရားကပေးလိုက်တာအဲ့ဒါတပုဒ္ဒဗန္ဒီကပြန်လာတယ်အဲ့ဒီအသီးပင်စနာမျိုးပြန်ရောက်တယ်မြို့တကားနာမှာ
ဒီသက်ရှိထင်ရှားဖရာရဲ့ဆန်းတော်ဆိုပြီးတော့အဲ့မှာဇေဒီတည်ထားတယ်အဲ့ဒါဥပုံနေတွေဆိုရင်အဲနီလာရောင်ကြီးတော်တွေလွတ်တယ်ဆိုပြီးစာထဲမှာတော့ပါတယ်ဒါကတော့အားလုံးသိတယ်ဘုန်းကြီးတို့ရွှေတကုံလေးစုတပ်ပုံရွှေတကုံကြီးထဲမှာပါတဲ့ဆန်းတော်ကိုပြောလိုက်တာရှေ့ဘာဆက်ရမလဲဒီတပုတ်သားနဲ့ဗန်လိကဘာဖြစ်သွားတယ်လဲကဲဒါဝသိဖို့မလိုဘူးလားအထူးအပြင်မြန်မာနိုင်ငံသားဆိုပြီးတော့မှအခုနတော့ကြွားထားတာဒီတော့ဘာဖြစ်တယ်လဲဆိုတော့မြတ်စွာဘုရားကအခုနဒီမှာအလှခံလိုက်ပြီးပြီအဲ့ထက်မှလည်းနည်းနည်းဂုံယူစရာပြောရမယ်ဆိုလို့ရှိရင်ဘုရားဖြစ်ပြီးပြီးချင်းဘုရားဖုံးပေးတဲ့လူဩဇာလူအဟာရကိုလှူတဲ့အထဲမှာလည်းပဲဘသူဟာထိတ်လဲတပုဒ္ဒါနဲ့ဗန်လိကထိတ်ပဲကြွားစကားပြောရရင်တော့မြန်မာနိုင်ငံသားဒီဖျားဖြစ်ဖြစ်ချင်းအာဟာရဌာနလူခွင့်ရခဲ့တာဟာအရှင်မြတ်သုစာရတထေသမီးတို့တော့မပြောနဲ့သုစာရတထေသမီးလှူတဲ့အချိန်လုံးကဖျားဖြစ်ပြီလားမဖြစ်သေးဘူးတောက်ဆုံးဖျားမဖြစ်သေးတာထားဖျားလောင်မှန်းတော့မသိဘူးညောင်မင်းသောနဲ့ကြီးထင်ပြီးလှူခဲ့တာမှန်ရဲ့လားဘုန်းကြီးတို့တပုဒ္ဒါနဲ့ဗန်လိကကျတော့ဖျားအစ်မန်းလဲသိတယ်လှူတဲ့အခါမှာလဲလေးလေးမြန်မြန်ကိုအစာအုပ်ဆုံးလှူခွင့်ရခဲ့တယ်လှူပြီးရတော့မှကောင်းပါပြီဖះဆိုထမပြန်ဘူးဗုဒ္ဓံတရဏံကိစ္ဆာမိမပါဘူးလားဓမ္မံတရဏံကိစ္ဆာမိဒါရမလို့ဒကာကြီးတွေဒကာကြီးတွေတတိထစာထဲမှာတော့အစီအစဉ်မပါဘူးဒါလည်းရှင်းဆရာတော်ကြီးတွေကစီစဉ်ခဲ့တာအခုဒကာကြီးဒကာကြီးတွေဘုန်းကြီးတို့အားလုံးပဲလှူတော့တန်းတော့မယ်ဆိုရင်တန်းပြီးတော့လှူတာလားအရင်ဆုံးသီလဆောက်တည်သေးလားတွေ့လားတရဏဂုံဆောက်တည်တယ်သီလဆောက်တည်တယ်ပြီးကကြတော့မှဘာလို့လဲလေလှူလိုက်တယ်အခုကြည့်လေမြတ်စွာဘုရားကိုဆံတော်လှူပြီးတာနဲ့ဘာလို့လဲတရဏဂုံဆောက်တည်လိုက်တယ်သီလမဆောက်တည်သေးဘူးလေဘာဆောက်ရလဲတော့တရဏဂုံဆောက်တည်လိုက်တာဒါကြောင့်မလို့ဘုရားရဲ့သတ္တောထင်ရှားဘုရားဖြစ်ပြီးနောက်ပိုင်းမှာအစအဦးဆုံးအာဟာရဒနာလှူခွင့်ရတာဒီဘယ်သူဖြစ်မလဲတဘောသားနဲ့ဗန္လိကအဲ့အဲ့ဒီမှာသူတို့ပြန်သွားကြပြန်သွားပြီးတော့ခုနပြောသလိုပေါ့ဆန်တော်တွေပါလေဇေဒီပါတဲပြီးတော့အဲ့ဒီမှာမြတ်စွာဘုရားကလည်းဗရဏတိကြွဓမ္မစကြာတရားဥဟောအဲ့ဒီကနေပြီးတော့ဘုရားကြွရင်ကြွရင်လည်းခဲရာဇဂျူရောက်လိုက်ပါတော့အဲ့ဒီအချိန်ခါမှာဘသူရောက်လာလဲဒီတပုဒ္ဒါနဲ့ဗန္လိကရောက်လာတယ်စီထဲမှာဘုရားဖူးကျင်နေတာတရားနာကျင်နေတာအဲ့ဒါတပုဒ္ဒါနဲ့ဗန္လိကရောက်ချတာအဲ့တော့ရောက်ချလာတဲ့အပိုင်လေးကိုမပြောခင်ဒီဘက်နားမှာဘာရှိလဲဆိုတော့မြတ်စွာဘုရားကဒီဒီဘက်ကမန္လအတိုင်းတည်းကနော်ဒီတနေရာမှာသတင်းသုံးတဲ့အချိန်မှာဒီနှစ်ယောက်ထဲရပေါ့တပုဒ္ဒနဲ့ဗန္လိကထဲမှာအကြီးကတပုဒ္ဒအငယ်ရပါလေဗန္လိကဗန္လိယသူတို့ပဲအဲ့ဒါတပုဒ္ဒကအဲ့ဒီမှာအရှင်အာနန္ဒာရှိကိုရောက်သွားတယ်မြတ်စွာဘုရားအဲ့ဒီမှာဆွမ်းငံကြွဆွမ်းငံကြွပြီးတော့ပြန်လာပြီးတော့မြတ်စွာဘုရားတော်တဲ့ဝင်ခါနီးမှာအဲအာနန္ဒာငါဘုရားတော်တဲ့မှာနေတန်းစဉ်ကြွလိုက်အောင်မဲ့သင်ဒီနားမှာနေခဲ့မမဘုရားမမဘုရားဆိုပြီးတော့အရှင်အနန္ဒာတပါးတည်းကြံ့နေတာအဲ့ဒီချိန်ခါမှာဘသူရောက်လာလဲဆိုတော့အခုနရာဇဂျူလာတဲ့ဒီဒီဒီဘသူတို့တပုဒ္ဒါနဲ့ဗန္လိကအဲ့မှာတပုဒ္ဒါရောက်လာပြီးတော့အရှင်အနန္ဒာကိုရှောက်တယ်အရှင်ဘုရားတဲ့တပည့်တော်တို့လူဘဝကာမဂုဏ်အာယုန်တော်တဲ့နေတဲ့ပုံကိုယ်တွေအတွေ့ဒီနိခမ္မလို့ခေါ်တဲ့ဒီလွတ်မြောက်တဲ့လောဘဒေါသမောဟတဏှာကဒီကိလေသာတွေကလွတ်မြောက်တဲ့အကျင့်တနည်းပြောမယ်ဆိုရင်ပပ္ပဇာလို့ခေါ်တဲ့ယဟန်အဖြစ်ယဟန်အကျင့်ဟာတပည့်တို့အတွက်တော့အတော်လေးကိုခက်ပါတယ်ဗျာတဲ့စိတ်ဝင်စားဖို့တော်မှအာယုံပြုတ်ဖို့တော်မှမလွယ်ပါဘူးခင်ဗျာတဲ့အရှင်ဘုရားတို့ရဲ့ဓမ္မဝိနည်းသာသနာတော်မှာကျတော့ချို့ဆိုရင်အရွယ်ငယ်ငယ်လေးနဲ့ဒီပပ္ပဇာခေါ်တဲ့ယဟန်ဖြစ်ပြီးတော့ရှင်ဖြစ်ပြီးတော့မှဒီလွတ်မြောက်တဲ့နိခမ္မမှာပျော်ရတယ်ဗျာတမာကြီးကြီးကောင်းရတယ်ဗျာသူကထူးဆန်းလို့သူကစိတ်ထဲရှိတာရှောက်အဲ့တော့အရှင်အာနန္ဒာဟာတကဥပဒကတင့်စကားတော့ဖရာတို့လက်ဆောင်ရပြီကဲတို့ဖရာရှိသွားကြဆိုတင့်ဟိုကြအဲ့စကားလေးရှောက်ဖရာကတင့်ကိုပြောလိုက်မယ်ဟောလိုက်မယ်ဆိုပြီးတော့အဲ့ဒါခေါ်သွားတာအဲ့မှာဖရာရှိရောက်ရှောက်ပြရှောက်ပြတော့မှမြတ်စွာဘုရားကအေးတဲ့ငါဖရာလည်းပဲဖရာမဖြစ်ခင်ဖရာလုံးဘဝတော့ကအဲ့ဒီပပ္ပစ္စအဲ့နိခမ္မဒီလောဘဒေါသမောဟကိလေသာတွေကလွတ်မြောက်တဲ့အကျင့်ယဟန်ဆိုတဲ့မြင့်မြတ်တဲ့ဒီနိခမ္မအပေါ်မှာစိတ်ကဒီကြာကြာထားလို့မရတာရှိခဲ့တယ်တဲ့။ဘာကြောင့်လဲဆိုလို့ရှိရင်
ကာမရဲ့အပြစ်တွေကိုမမြင်လို့တဲ့ကဲကြည်စမ်းဘာဖြစ်လို့និခမ္မလို့ခေါ်တဲ့ပပိစ္ဆာယဟန်အဖြစ်မှာဒီသမာဓိရမယ်အလုံးမှာစိတ်ကဘာဖြစ်လို့မအေးကြာချီထားလို့မရတယ်လဲဆိုရင်ကာမရဲ့အပြစ်ကိုမမြင်လို့ဒီကာမရဲ့အပြစ်ကလည်းဘာဖြစ်လို့မမြင်တယ်လဲဆိုရင်မဆင်ခြင်လို့ဒါဟုတ်နေနဲ့ပြောခြင်းလားဘုန်းကြီးတို့တူရီဟာငယ်ငယ်လေးကလေးကနေပြီးတော့မြင်တဲ့အာယုံခံစားကြားတဲ့အာယုံခံစားဟိုအာယုံမျိုးစုံခံစားပြီးတော့လာခဲ့တာအသက်50 60ပြည့်တော့ရောအဲ့ဒီယူပါုံတတအောင်ခန္ဓာရအောင်ဖုဒ္ဓဘာယုံအာယုံนี่ခံစားတာအာရကျင်းတတ်တယ်ဆိုတာရှိသေးလားမရှိသေးဘူးအာရတယ်ကိုမရှိဘူးကာမဂုဏ်ရဲ့သဘောတဘာဝအရာဘလုံမကိုချစ်လို့မဝဘူးဘလုံမကိုမဆွလွနိုင်ဘူးဖြစ်တာအဲ့ဒါဘာကြောင့်လဲဆိုရင်ကာမရဲ့အပြစ်ကိုမမြင်လို့တဲ့ဘာရဲ့အပြစ်ကိုမမြင်လို့လဲကာမရဲ့အပြစ်ကိုဘာကြောင့်မမြင်တယ်လဲဆိုရင်မဆင်ကျင်လို့ဘာလို့မမြင်တာလဲဘာရမလို့ဘုန်းကြီးတို့နည်းနည်းတိုက်တွန်းကျင်တာကတော့ဖះဟောတဲ့ကထာတွေထဲမှာဒါနကထာသီလကထာသက္ကကထာဟောဒါနကြောင့်ညပြောမယ်သီလကြောင့်ညဟောမယ်သက္ကနတ်ပြည်ယောက်ကြောင့်ညဟောမယ်မပြီးသေးဘူးကာမနံအာဒီနဝကထာဆိုတာရှိတယ်။ဒါနကရာသီလကရာတက်ကကရာကာမနံအာဒီနဝကထာကာမဂုဏ်ရဲ့အပြစ်တွေကိုလည်းမြတ်စွာဘုရားကဟောသေးတယ်ဆိုတာကိုလည်းစိတ်ထဲမှာထားစေခြင်းနဲ့အများစုကဒါနကြောင့်လေးဟောလိုက်သီလကြောင့်လေးဟောလိုက်နတ်ပြည်ဇောင်းတန်းလေးဘယ်လိုလေးဟောလိုက်ဆိုတော့လူတွေကနတ်ပြည်နဲ့ကျင့်နေပြီးတော့ကာမအပြစ်ကိုမမြင်မမြင်နဲ့ညှော်တာကတော့နတ်ပြည်ပေါ်လာတာကငရဲဖြစ်ညှော်တာကနာဘီပေါ်လာတာကအဲဒီကနေ့ကျတော့ငရဲသမီးတွေပေါ်လာမှာအဖေကေပါအမေကေပါသူမှမတတ်နိုင်တော့လေပကြီးကလည်းဖောက်ထားပြီမျက်စိကလည်းမမြင်ရတော့ဘူးဘိုက်ကလည်းရှူချေရှူချေဖြစ်နေအဲကြောင့်ငရဲသမီးကြီးပေါ်ဘာမှမတတ်နိုင်ဘူးဒါကြောင့်မလို့ခေါင်းကြီးတို့ပြောချင်တာကာမရဲ့အပြစ်ကိုမြင်အောင်လဲလေ့ကျင့်ပါမှန်ရဲ့လားအကြီးပြားလေးတင်စိတ်ထဲမထားနဲ့ဟိုးခါတဲ့32ခုထားတာဆိုတာမရှိဘူးလားအဲ့ဒီအထိအာယုံရောက်အောင်လဲလေ့ကျင့်သမားဓမ္မတာလင်ဖះနဲ့တွေ့ချိုးနဲ့မဲ့ဝိပဿနာဉာဏ်ဆိုတာရောက်ပါအဲ့ဒါတပုဒ္ဒါကအဲ့ဒီဟာလေးသွားပြောတော့ရှောက်တဲ့ကမြတ်စွာဘုရားကအေးတဲ့ကြာလာတော့မှငါဖះလည်းပဲကာမရဲ့အပြစ်တွေကိုမြင်လာတယ်နော်ကာမဆင်ခြင်တော့ကာမအပြစ်မြင်လာတယ်ခုနချက်နှစ်ချက်ကြံသိတယ်ဘာလို့အဲ့ဒီညက်ခံမရဲ့အကျိုးကိုမမြင်ခြင်းဟာလည်းပဲကာမကိုမစွန့်လွတ်နိုင်ခြင်းအကြောင်းပဲတခါမြက်ကမ္မရဲ့အကျိုးတွေကိုလည်းမခံစားဘူးခြင်းဟာလည်းပဲကာမကိုမစွန့်လွတ်နိုင်ရဲ့အကြောင်းဒါကြောင့်မလို့ဘုန်းကြီးတို့တည်တွင်းညင်တာကတော့ဖြင့်တသက်လုံးကာမနဲ့ကြီးနေတဲ့အလေအကျင့်ဟာဖခင်အလောင်းရဲ့အလေအကျင့်မဟုတ်ဘူးသူတော်ကောင်းရဲ့အလေအကျင့်မဟုတ်ဘူးလူတွေပြောသလိုပြောရမယ်ဆိုရင်တော့စားပြီးရင်စွန့်ရမယ်မှတ်ထားပါဟာလေတော့စားပြီးရင်စွန့်ပါဘုန်းကြီးတို့ဒီအသက်ရွယ်အထိနေတိုင်းနေတိုင်းဟုတ်ကလေးဘွားတွေကနှိုးဆို့တဲ့အချိန်ကစပြီးတော့ကဲမစားခဲ့ဘူးလားအဲ့ဒီစားခဲ့တာဒီဟာတစ်ခါမှမစွန့်မဲနဲ့တာနေရင်ဒီအချိန်ကြီးအသက်ရှင်ပါမလားစားပြီးစွန့်လို့တာပုံမှန်လဲပတ်ပြီးအသက်ရှင်နေတာစားပြီးတာဒီမစွန့်မဲဗိုက်ထဲထားကြည့်ပါလားဒုက္ခတွေများကုန်မှာပေါ့အဲ့ဒါလိုပဲကာမဘုံသားတို့ဟာကာမဘုံသားကာမလို့ကြီးလုံးမနေနဲ့စွန့်တဲ့အချိန်လေးတော့ရောက်ပါစေဩသဘေနေဖြူပြီးတော့မှနော်တောင်ဝေးလေးထောက်တဲ့အချိန်ဒီဘလို့မှမစွန့်နိုင်ဘူးဆိုရင်တော့ဖះနဲ့တွေ့ချိုးလဲနှပ်ပါမလားပြောရလို့ရှိရင်လူဖြစ်ချိုးရနှပ်ပါမလားဒါမလို့ဘုန်းကြီးတို့တိုက်တွန်းပါတယ်ဒါနသီလသမထလေးတွေနဲ့ตายာမနေပါနဲ့ဝိပဿနာဉာဏ်ရောက်တဲ့အထိဘုန်းကြီးပြောခဲ့သလိုဖះကိုချင်းတရားကိုကျင့်ပါအခုဒီမှာတပုဒ္ဒါကလာလျှောက်အဲ့ဒီကမှာမြတ်စွာဘုရားနေပြီးတော့ဒီတမာဘတ်ချမ်းသာ၉မျိုးပေါ့နော်အဲ့ဒါဟောပြလိုက်တာလည်းရှိတယ်အဲ့ထားပါတော့အဲ့ဒါလို့ねမြတ်စွာဘုရားတန်ရောက်ရောက်တဲ့အခါမြတ်စွာဘုရားတရားတွေသူတို့နာတယ်နာတဲ့အခါမှာတပုဒ္ဒါကတော့ဘုန်းကြီးဝိလိုစိတ်ကိုခုနပြောသလိုပဲခက်ခဲနေတာသူ့စိတ်ထဲမှာဝိလိုစိတ်ကမရှိဘူးဟောဗန်လိကကြတော့အဲ့ဒီစိတ်မရှိဘူးငါလူဘဝနဲ့ကုန်တယ်လုံနေရတဲ့အလုပ်ဟာအမတန်အလုပ်များတယ်အမတန်ကိလေသာထူပြောကြောင့်အလုပ်တွေပဲယဟန်ဘဝလွတ်လွတ်ချွတ်ချွတ်ငါအထုတ်တော့မယ်ဆိုပြီးတော့ဟောဖရာတရားနာပြီးတာနဲ့တပုဒ္တာကတော့သောတာပန်အရိယာဖြစ်သွားတယ်ကြည့်နော်ကြည့်နော်တပုဒ္တာဘာဖြစ်သွားလဲသောတာပန်အရိယာဖြစ်တယ်ဟောဗန္လိကကတော့သာသနာဝန်တန်လုံးဝယဟန္တာဖြစ်ယဟန်ဖြစ်သွားတယ်
哎，银行批批的呢，进进进进的，然后走了，每年敲八牙的，银行那批的，马达诺，办理个八批的，银行那批的，各级，跑几路的队呢，杀进来不？跑几路哇，得了呢，给啥没那点艰难的啦？跑单得了呢，给啥没哈？一年也蛮不苦，跑多嘛嘞？但们得了呢，给啥米呀嘛？交表来没？单看得了呢，给啥米呀嘞？济南的呀嘛，模糊。但们得了呢，给啥米呀嘛？第但们的包扎过来，裹扎表的路，单阿过来裹扎表的。老说表没说，不要过来啊！老干嘛？阿不都阿米表你呀也搞不来，不都米裤阿他你呀也搞不来。进来着，阿这打的路，喏。公以前本罗马下罗马呀，打得不够，都在这不下罗马呀。哎，这他妈给他说人，我不地边嘛，地个的他妈地边的，我也得了呢，给啥米呗？所以说，培养古代他们得了呢，给啥米他啦？妈呀啦！哎呀，不咯，他们的培养皮昂贱的他妈皮的喽，培养皮不严的米苦你啦，把那边米苦嘞，他们那边米苦嘞。พยาการเลยตั้งอาสุราธรรมะอายาเวตั้งอาสุราโบราณเนาะพวกนี้รู้เรื่องโบราณบ่ธรรมะอายาตั้งอาโบราณเลยทุกตั้งอาก็เลยบาลูว่ามันคือธรรมะเวจิยามะตั้งอาเอลูกก็เลยบาลูว่ามันเลยธรรมะกูเวจิยามะแต่ยังบอกพ่อยูรู้ดูดีแกโซจีบาอุษากูชิดานาเนี่ยสุชิยูยามีอุษากูชิดานาเนี่ยสุชิยูยามีแต่โกอุษาปิจิอุษาเลยเชื่อไหมเชื่อหรือล่ะเชื่อหรอเปล่าอะไรต่ออะไรข้ามไปปิจิโรบามาข้ามในมูสละถ้าเช่นเอริอุษากูเชื่อได้เชื่อหาแต่แกเราเชื่อสมหูเดบุเนี่ยเอริอุษาเย่อันนี้เชื่อได้ดานาปาดวามาอุษากูเชื่อได้แต่แกเชื่อได้แต่ยามมันรู้พ่อหนี้รู้ดีฐานะกู้ตัวนี้มันอยู่หูล่ะฮ่าเชื่อไหมฐานะกู้ตัวตอนที่ยาเลี้ยงช้างพยาในบ้านได้ยังจีซูมันอยู่หูพยาหรือว่ามันอยู่เนี่ยพ่อหนี้รู้มีเงินตาเอาเลี้ยงเนี่ยอยู่อะไรไหมพยาตาดนาสุรามันเชื่อหูล่ะไอ้ทุกอาพี่เป็กคู่ยังฮันนี่ก็ชีอูก้ามันนี่บิโรอูทันเนี่ยสุรามันเชื่อหูล่ะแต่การกับมารีนอกกับเป็ดแทนอูทันเป็ดแทนมันเชื่อหูล่ะแค่เราตั้งอารมณ์ดีสวัสดีงานจ้างสิปีสี่ลีบังมีอยู่เดือดสุดเลยนี่อ่ะมาก็สีวายเนี่ยกูชาทาราละอัลลูเชนี่เย่อเมริกาเนี่ยยาทาราละเก็ตทีบีซีลีบาระแต่การกมาริยามันลูบุสุยทุตังอารอริสุรายโยโยไอโนพยาตาโรเนี่ยปีตาเรตังอาสุราชีบามละโอ้ทุติยวัคลีเก้าปะโฮสุคลีเก้าปะเนี่ยเดทีปงานเนี่ยปาตาริกาคงสาวเนี่ยตังอาสุราปลาเดียจอมชิบแต่ยามรู้วิสิลีบาลูเดียมุขันยูบีโรมาทุยานโรมยาดีพยาใครเนี่ยพยาญมยาเดดามากูจีนยาดาพิโรดานาจองตาดานาดีเดลูบีโรมยาวละเกชุดวงพยาจีโอซันโรซีดีจีดีท่าเกบีบีสบารอชีลูกะเกน้าลูกะโอดานาละกาตานยาเลเรลูในบางใจบูราเลมุดอบีดอบีมันลูโรมันบูโซโรบุสุเนชุดวงพยาจีดีลูจีนยูบูโซเบสอพี่บ่าวมละทีนี้กูดูใจดีว่าพี่บ่าวมั้งล่ะรู้ใจสุดาค่ะจีนูเป็นพี่มาจีนูละแต่ตบ่าวไปไม่เห็นนะแต่ยามรู้ฐานะกูเลยพี่บ่าอันนี้ค่ะเนาะฐานะไปถ้าอุตส่าห์เอชอุตส่าห์อันนี้ฐานะน่าสุจีขานากูชีดีลานเนสุชีอยู่ยามีโอ้ขานากูชีดีลานเนสุชีอยู่ยามีเอ้พ่อจีโร่ตุ้ยก็อเมียสุอาเนาะขานาเนี่ยบัดเดลายังที่มาคำบูแต่เกิดอะไรจารุษขานาเนี่ยอันเนี่ยฮะฮอรีมีเนียร์เลยหายมโหบาบูมันมีเนียร์เลยจินเดียอัชวาบีตีลาเดียอาเดียเลยอเมียสุเนาะคิกาลายาบิวาลุษีอุษาเนี่ยตีลาเนี่ยสุยังอุษาเนาเบก็ก็ป่าวไรชารามยาเรตีลาเปียเดบุกุรีมีอาเมียลาเร่แต่ยามรู้ตีลากูพ่อหนูไม่สนใจบ้านเนี่ย
အသက်ဆွန့်ရင်ဆွန့်ရပါလေအသက်ဆွန့်တာကတသက်ပဲသေးမှာသီလဆွန့်ရင်အသက်များစွာဒုက္ခခံရမှာနောက်တစ်ခုဆိုမယ်အသက်ကိုချစ်အသက်ကိုချစ်ဝိပဿနာနှင့်ဝိပဿနာနှင့်ဆွတ်ချစ်ယူရမည်အဲ့ဒါကတော့အရေးအကြီးဆုံးပဲဒီဝိပဿနာဆိုတဲ့အလုပ်ဟာပြောရလို့ရှိရင်လွယ်မယ်အင်းပြောရရင်တော့ခက်တယ်လို့လို့ ਨੇ တကယ်တော့လွယ်တဲ့တရားတဘက်ကပြန်ပြောပြီးလွယ်တယ်လို့လို့ ਨੇ ခက်တယ်တရားဘာလဲဆိုတော့ရိုးရာစိတ်ကိုတော့စွန့်ရမယ်ရိုးရာစိတ်ဆိုတာကသူ့ကောင်ငါကောင်ဘာကောင်ညာကောင်ဆိုတာမရှိဘူးလားအဲ့ဒီစိတ်ကိုတော့စွန့်ပြီးတော့မှသဘာဝအမှန်ဖြစ်တဲ့ဩရုပ်တရားပဲနာမ်တရားပဲဒီတရားတွေဟာလည်းအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာနောက်တဘက်ကကြီးပြောမလားဆိုလို့ရှိရင်ဟာမျက်စိနော်ဆံမင်းအမွေချီတဲ့လက်တော့အရေးအာသာအကျော်အယိုးချီစီအညို့ဟိုဒီအတန်းကြီးတာမြင်ကြီးစမ်းဘုန်းကြီးတို့တွေဘလို့မှနှစ်သက်စရာအာရုံဆိုတာလာမဟုတ်ဘူးပြောရလို့ရှိရင်သဘာဝကိုဘုန်းကြီးတို့ကကြော်ပြီးတော့မှဟိုပြုထားပြင်ထားတဲ့ဟာကိုပဲစိတ်ကရောက်နေတဲ့အတွေ့ဘာတွေဖြစ်လွယ်သွားလဲဆိုရင်ကိလေသာတွေဖြစ်လွယ်သွားတာဒါမှမဟုတ်အသက်အရွယ်လေးတင်းနေနေရလာတာနဲ့အမျှသဘာဝကိုဥစားပေးပါဘာဥစားပေးရမလဲတတိပြောမယ်ဆိုရင်ပညာကိုနည်းနိုင်သမျှနည်းပြီးတော့ပရမတ်ကိုဥစားပေးပါဘုန်းကြီးတို့ပြောပါမယ်လုံသုံးလုံးတတိထားပါတယ်တော့နံပါတ်1ကပါလဲစကလုံးပါလဲလူအများစုကစကလုံးလှလှလေးသုံးပြီးတော့လိန်နေကြတယောက်နဲ့တယောက်ညာနေကြတာနောက်ဆုံးကိုလည်းလိန်ညာနေကြစကလုံးလှလှလေးနဲ့စာထဲမှာပြောထားတယ်ရှင်ဘရင်ကပွဲတော်တည်နေတဲ့အချိန်ကမှာအာနာဘကွက်သားတွေကလူဘာခေါ်မလဲတခိုးပဲဆိုပါတော့ခိုးတော့ခိုးတယ်နဲ့မိလို့စုဖမ်းခေါ်လာတယ်ရှင်မင်းကြီးဟောဒီပုဂ္ဂိုလ်ဟာခိုးတော့ခိုးတယ်နဲ့မိတယ်တခိုးပါရှင်မင်းကြီးဆိုတော့ရှင်မရဘာပြောလဲအေးကွာခိုးတော့ခိုးတယ်နဲ့မိတယ်တခိုးဆိုတော့လည်းပဲချမ်းချမ်းသာသာအိတ်ဆက်အနာယူပါစေကွာရှင်မင်းကဘယ်လိုပြောလဲอ๋อเอียกอนคันนี้เดิมมาตั้วท่าอ่ะบ่บ่าลุไล่ล่ะเนาะตะโคคู่ๆคู่ได้มีแต่ตะโคกูบ่าลุค้านล่ะเนาะชั้นจั้นตาตาไอ้เสอะอนาอยู่บาสิกว่าเด้บ่าลุค้านล่ะเนาะมิ้นไต่คาပြောตรุลาปินเซนไปไล่ล่ะบ่าลุค้านล่ะเนาะอัตตะค้านไล่ด่าถ้าบ่รู้สกาลีอ่ะบ่รู้เลยเนาะชั้นจั้นตาตาเอลูเวตะหยอกเนี่ยตะหยอกหนุบพยาลีก็ณีพี่รอตะหยอกเนี่ยตะหยอกจีหน่นณีจ๋าอะเมริตะกายนี่อัตติจี้เลยฟุ๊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 สิอะเมคุยเย็นเนี่ยมาคุยมีเรียฟุ๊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 ฟั๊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 สุจีหน่นณีล่ะเออสกะลุงเลยตริถาบารู้อ่ะมะแลสกะลุงตริถาบาสกะลุงนี่เนี่ยเนาะโลภะโทสะโมหะนี่พ้องกว่าณีจ้ะแล้วตะคู่ดุติยะก็บาเลยနော်ရုပ်လုံးဘာလို့အမလေးမြင်လိုက်တာနဲ့ကြည်နှက်ပြီးတော့ရုပ်လုံးလေးတွေကအပြကောင်းတာဟုတ်ဒီခေတ်ဆိုရင်အမလေးဘာ360လို့အဲကင်မရာဘယ်လောက်ကောင်းတာလို့ဆိုရင်အမလေးဖွားဖွားလေးကလည်းချောလို့ဖိုးဖိုးလေးကလည်းလှလို့အဲရုပ်လုံးကြောင့်ဒုက္ခရောက်နေတာမှန်ရလားဘုန်းကြီးတို့အင်တာနက်သုံးတဲ့ခါကြည့်လိုက်စမ်းအမလေးအင်တာနက်ထဲမှာလှနေတာအပြင်ကြည့်လိုက်တော့ကန်ထုတ်ဖို့ပေါ့တရားမလို့ရုပ်လုံးလဲသတိထားပါတရားဤဓမ္မဤဘာသတိထားမလဲအေးရုပ်လုံးလဲသတိထားပါအရေးအကြီးဆုံးနောက်တစ်လုံးကတော့နှလုံးသားလှဖို့အရေးကြီးပါတယ်ဘာအရေးကြီးတော့ဒါပဲနောက်ဆုံးတော့ဘာအရေးကြီးလဲနှလုံးသားလှဖို့ပဲအရေးကြီးတာရုပ်လုံးကလဲဟမ်ပြောရရင်တော့ဘာမှဟုတ်တာမဟုတ်ဘူးနော်နောက်တော့ဘာလို့စကလုံးကလဲစိတ်မချရဘူးအဲသို့တော့တကယ်ကိုမေတ္တာပါတဲ့စကလုံးလေးတွေနဲ့အာရုပ်လုံးလေးရလေကြည်ယုတ်ပဲဆောင်တဲ့ရုပ်လုံးလေးတွေနှစ်သက်ပဲဆောင်တဲ့ရုပ်လုံးလေးတွေတော့ဒါအမှန်တန်အရေးကြီးပါတယ်တခါကြီးတို့ခုနပြောလိုက်တယ်မလားဟာတခါကြီးတို့မြင်ရတာဖွေးဖြူသီရိလင်္ကာရောက်နေတယ်လားအောင်မရဲဆိုတာတခါကြီးတို့ပြောတယ်မလားဗါတယ်တို့ဗါတယ်တို့တခါကြီးတို့ခုနပြောတယ်မလားဗါတို့အဲမဘောခုနတခါကြီးတို့ပြောလိုက်တဲ့စကလုံးကဗါလေဥပဒကာပါဘုရားဆိုတာမသိပြောရတယ်နော်ဆိုလိုတာကဘုန်းကြီးတို့ကရုပ်လုံးနဲ့ဂရုတော်ဆဲအားကြောင့်လေဖုံးကြီးကဖုံးကြီးယုံလုံးပြီးတော့လို့တယ်မှန်ရလားအဖိုးကလည်းအဖိုးယုံလုံးပြီးသားဖို့တော့လို့တယ်အဖွားကလည်း
အဖွားယုံလုံးပြီးသားဘူးတော့မလို့ဘူးလားအေးဒါမှလေကြည်ညိုပဲဆိုတာဖြစ်တယ်နော်ဒီလိုပဲစကလုံးကလည်းပဲဘုံကြီးသုံးတဲ့စကလုံးပဲဘုံကြီးကသုံးမှလူကြီးကလည်းလူကြီးပြီးသားတဲ့စကလုံးသုံးမှဒါမှသာလေကြည်ညိုပဲဆိုတာဖြစ်မှာပေါ့အရေးကြီးဆုံးကတော့ဘုန်းတော်ပြောရတဲ့နှလုံးသားအရေးကြီးတယ်ဒါကြောင့်မလို့အခုဘုန်းကြီးတို့ပြန်ကောက်လို့ရှိရင်တပုဒ္ဒါနဲ့ပန်လိကမှာနှစ်ယောက်လုံးတပုဒ္ဒါကဘာဖြစ်သွားလဲသောတာပန်ဖြစ်တယ်ပန်လိကဘာဖြစ်လဲဆလာပညာရဟနာဖြစ်တယ်ဒါပြင်ဘယ်ကလာခဲ့တာလဲဟုတ်ဘုဒ္ဓမုဒ္ဒရာဖရားနဲ့ပြောလို့ရတယ်ဒါမှရှေ့ဆက်သွားလို့ရဟုတ်30နဲ့တကဘာအချက်တုန်းကဒီဖရားမပွင့်တဲ့ကာလပစ္စေကဗုဒ္ဓတွေပဲရှိတဲ့ကာလမှာသူမနာဆိုတဲ့ပစ္စေကဗုဒ္ဓတပါးကိုဒီပန်လိကဆိုတဲ့เนาะပုဂ္ဂိုလ်ကနေပြီးတော့အဲ့မှာသူတတိကြီးငယ်တွေပါလိလှူခဲ့ဘူးတာရှိတယ်အာအဲ့ဒီကနေနောက်တစ်ခါတော့အဲဘုန်းကြီးတို့အဲတိခိမြတ်စွာဘုရားလက်ထက်ကြတော့သူတို့ညီကိုနှစ်ယောက်သွားဖြစ်တယ်ညီကိုနှစ်ယောက်ဖြစ်တဲ့အခါမှာမြတ်စွာဘုရားနေပြီးတော့မှအဲဥစိတာနဲ့ဩစိတာဆိုတဲ့ညီနောင်နှစ်ယောက်ကိုခုလိုမျိုးပေါ့ဘုရားရှင်ကိုပထမဦးဆုံးအာဟာရလှူခွင့်ရတဲ့တဏ္ဍကုံစောက်တည်တဲ့ပုဂ္ဂိုလ်တွေဆိုတာအေတတက်ပေးတော့သူတို့သဘောကျပြီးအဲ့မှာဆူတောင်းခဲ့တာအဲ့ဒီဆူတောင်းတဲ့ညီကိုနှစ်ယောက်လာခဲ့တယ်ဟောကတ္တဘဘုရားလက်ထက်ရောက်တယ်အာသူတို့ခါတဲ့ရှေ့ဆက်ပြီးတော့ကုသကောင်းမှုတွေပြုတယ်အဲ့ဒီကုသိုလ်ကောင်းမှုအဟုန်နဲ့ရှင်းရှင်းပြောရင်ပုံညာနဲ့ပတ္ထနာတွဲခဲ့တာအဲ့နှလုံးမှတ်ထားရအောင်ပုံညာနဲ့ပတ္ထနာဘာနဲ့ပါလဲပုံညာဆိုတာကောင်းမှုပုံညာဆိုတာဘာလဲပတ္ထနာဆိုတာဆူတောင်းပတ္ထနာဆိုတာဘာလဲဘလောက်ပဲဆူတောင်းဆူတောင်းကောင်းမှုမပါရင်ပြေးပါမလားဟုတ်ပြီကောင်းမှုတော့ပြုတယ်တောင်းစုမပြုဘူးဆိုရင်လေလိုရာခီးရောက်ပါမလားဒါရမလို့နှလုံးမှတ်ထားပါဗာနဲ့ပါလဲပုံညာနဲ့ပတ္ထနာပါဆောင်နှလုံးဗာနဲ့ပါလဲပုံညာနဲ့ပတ္ထနာပြောချင်တာကတော့ဘုရားသာသနာနဲ့တွေ့နေပြီစာရဲရပြောသူတို့သက်ရှိတင်ရှားဘုရားကိုသာစိတ်ရောက်ရင်ချွေတကုံဘုရားလက်သက်ရှိဘုရားပဲစိတ်စည်ရနာတူရင်အကျိုးပေးရောမတူဘူးလားဒါဆိုရင်ဘုန်းကြီးတို့ဒီဘဝမှာကိုယ့်ကိုယ်ကိုဘာလောင်းလဲအလောင်းဆိုတာအောက်ကစပြောမယ်ဆိုရင်ပဂတိတာဝကဒါကတော့ကာလမရှိဘူးပါရမီဖြည့်တဲ့ကာလမရှိဘူးဟောမဟာတာဝကဆိုရင်တော့ဘာဖြစ်သွားလဲဘုန်းကြီးတို့ကာလတတ်မှတ်သွားပြီကဘာတသိဘယ်လောက်ရှိသွားလဲကဘာတသိဟာအေကတာဝကဆိုရင်တသိန်းချီနဲ့ကဘာတသိပစ္စေကဗုဒ္ဓဆိုရင်နှစ်သင်္ချေနဲ့ကဘာတသိယ။တမသာဗုဒ္ဓဘုရားဆိုရင်လေးအသင်္ချေနဲ့ကဘာတသိယ်အောက်ထစ်ဆုံးဖြည့်ကျင်ရမှာ။ဒါကြောင့်မလို့ကိုယ့်ကိုယ်ကိုဘုရားသာသနာနဲ့တွေ့ရတော့ဆက်ကပြောခဲ့သလိုဘုရားချစ်ရင်တရားကျင့်မှာကျင့်တဲ့အခါမှာလေကိုယ့်ကိုယ်ကိုစိတ်ထဲမှာပုံညာကောင်းမှုတွေပြုရင်ပြုရင်နဲ့ပတ္ထနာဆိုတာလဲထားပါ။ထားတဲ့အခါမှာဣဒံမေပုံညာနိဗ္ဗာန်တပစ္စယဟောတုဒါကတော့ဝလုံးရှင်နဲ့ယံပြီးတော့မှချလိုက်တာနိဗ္ဗာန်ရပါလိမ့်ဖေဟုတ်ပြီနိဗ္ဗာန်ဝင်တာကလည်းပုံစံမတူဘူးပဂရိတာဝကနဲ့ဝင်မလားမဟာတာဝကနဲ့ဝင်မလားဒါပါလို့ဧကတာဝကနဲ့ဝင်မလားပစ္စေကဗုဒ္ဓံနဲ့ဝင်မလားဖရာလောင်းနဲ့ဝင်မလားနောက်ဝင်တော့လည်းပဲလူဘဝနဲ့လားဒီပဂရိတာဝကဆိုတဲ့မှာလေလीပဂရိတာဝကဆိုတာလူတွေလည်းပါတယ်လူဘဝနဲ့လားသို့မဟုတ်ယဟန်ဘဝနဲ့လားဒါကိုကိုလေဒီဘဝမှာအတ္တိပြုသတ်မှတ်ထားနိုင်ဖို့တော့မလိုဘူးလားအခုနပြောခဲ့သလိုပဲဖះနဲ့တွေ့တာတော့မှဝေတရားမဖြစ်ဘဲနဲ့ဝေလီလီဖြစ်နေလို့တော့မတော်ဘူးဒါကြောင့်မလို့ဘုန်းကြီးတို့တရားလဲညားတော့ပါပြီအစာကောင်းရင်ကြိုက်တယ်အစာကောင်းရင်တရားကောင်းရင်ငိုက်သွားလိမ့်မယ်เนาะမငိုက်ရလေအောင်တလောက်ဆိုရင်တော့ဝါလောက်ပြီစာကောင်းတော့ယတ်ထားယောဂမများဘူးဟုတ်ပြီလားစာကောင်းတော့ယတ်ထားယောဂမများဘူးတဲ့အဲရမလို့ရွှေတော်ကုန်းဆရာတော်ဘုရားကြီးကဟာခါတော့ဝိုင်းမှာစပွဲအပြည့်လာကတ်တော့ဆရာတော်ဘုရားဒါလေးကဘယ်နိုင်ငံကဘလို့ရောက်လာတာဘုရားဒါလေးကဘလို့ကောင်းတာဘုရားဘလို့ကောင်းတာဘုရားဆိုတော့ရွှေတော်ကုန်းဆရာတော်ကြီးခုတော့မရှိတော့ပါဆရာတော်ပြန်အေးငါအဲ့ဒီကောင်းလို့မလို့ရှောင်းနေတာတဲ့အသက်ကြီးရင်ဘာလို့ ਆ လဲကောင်းတာတွေရှောင်မှအသက်ရှည်မှာအခုလည်းပဲတရားဟာစာကောင်းတော့နာကောင်းတော့ရထားတာပဲရှင်းပြပါတယ်ဒါကြောင့်ဘုရားတို့အလုံးဖရားချစ်ရင်ဘာလို့မလဲဖရားကြင့်မှာတရားကြင့်ရင်ဖရားကလည်းမချစ်ဘူးလား
အဲဝက်ကလေးကိုအရှင်ဝက်ကလေးကိုမိတ်တဲ့ထဲမှာနော်ယောဓမ္မပတ္တိသောမံပတ္တိဖျားမြင်ရင်တရားမြင်တယ်အော်တရားမြင်ရင်ဖျားမြင်တယ်ဖျားမြင်ခြင်းရင်တရားကျင်းဒီလိုမိတ်တာမရှိဘူးလားအဲဒါမလို့အာလုံးသိတဲ့တပုဒ္ဓပန္လိကဟာအရိယာပုဂ္ဂိုလ်တွေဖြစ်သွားပါပြီဒါကြောင့်ထို့လည်းပဲအခုနာကိုင်ကြီးလိုပဲဝါပန္နိကလိုယဟန္တာဖြစ်ချင်လိုက်တာ၊ဝါလို့ရသွားပြီ။တို့လဲဝါတပုဒ္ဒါလိုသောတာပန်ဖြစ်ချင်လိုက်တာ။နောက်တစ်ခါဝါဆိုရင်တော့ဘာလာမလဲတော့မသိတော့အဲ့ဝါတော့အဲ့တော့နဲ့ရောသွားလိမ့်မယ်။ဝေါ။ဝါဆိုရင်လန့်သွားမယ်။အဲအဲ့တော့အဲ့တော့နဲ့ရောသွားလိမ့်မယ်။ထားလိုက်တော့နော်။ဒါကြောင့်ဒီနေ့ဘုရားထံမှောက်ရောက်ပြီးတော့နာခဲ့တဲ့တရား၊ဘာတရားလဲ။ဘုရားတရားချင်းဟင်တရားချင်းပါအားလုံးကြိုက်တဲ့စကလုံးလေးပို့မှာတုံးထားတာလေဘာရတော့တရားချင်းဖရားလေးဖြုတ်ထားသားမှာချင်းဟင်ကျင့်ပါကိုကိုကိုချင်းလဲတရားကျင့်ပါတန်ဃာတော်ကြီးကိုချင်းလဲတရားကျင့်ပါဖရားကိုချင်းလဲတရားကျင့်ပါဖိုးဖိုးကြီးကိုချင်းလဲတရားကျင့်ပါဘာဘာကြီးကိုချင်းလဲအဲဘုသူချင်းချင်းတရားကျင့်ဖို့ပဲဒါအရေးကြီးတာပဲเนาะဒါကြောင့်အားလုံးလှုပ်ချီထားမယ်တယံဗုဒ္ဓောတံဗောဓိတိဓမ္မေပိဓမ္မသတ္တိယောအဟောနောတတ္တသူတ္တံအဟောနောဓမ္မစိန်တဏံယောစီနောမကဲ့ရောက်လျံအောင်ဆောင်ပြန်ဝဲအောင်းလန်စွင့်စွင့်လွင့်တလူလူအချင်းအောင်တော်မူမြတ်စွာဘုရားသည်ဓမ္မေပိရှိနောက်စင်လျက်ဖြစ်တိုင်းပြည့်သည့်ဆက်စမနောတရားတဘောတို့ကို၎င်းဓမ္မသတ္တိယောပိတရားတဤဓက္ခံပြီးသည့်သတ္တိအာစွမ်းပကားတို့ကို၎င်းတယံဗုဒ္ဓောဘောဓိမဏ္ဍံခံဝမြင်ဝဲကိုယ်တိုင်းစထွင်းသိမြင်တော်မူပြီးသည့်ဖြစ်၍တံဗောဓိသည်တိထိုက်သမျှဝိနည်းကိုမြွတ်ဟလှစ်ဖို့သိစေတော်မူခဲ့လေပြီဒါသာစိနတအောင်မြင်တဲ့တံဗောဓိမဏ္ဍံဝဲအောင်းလန်ဆွင့်ဆွင့်လွင့်တလူလူထောအောင်တော်မူမြတ်စွာဘုရား၏သုဒ္ဓတံတရားဓမ္မဩဝါဒကိုကြားရရှင်ပြောသားတော်သမီးတော်ဖြစ်ရခြင်းသည်သုဒ္ဓတံတရားဓမ္မဩဝါဒဖြင့်နိညာရှင်ပြောသားတော်သမီးတော်ဖြစ်ရခြင်းသည်ဩနောကိုတွယ်ကိုရာကိုကျူပါသဖြင့်ကိုမာခုနှင့်ဩဝံမြောက်ဖွယ်ကြီးပါတကားဓမ္မစိန်တနံဓမ္မတသက်ကြောင်းကျူဆက်၍ဖြစ်ပြနေဟန်တရားမှန်သောဖန်ဖန်ခွဲဝေကြံစီ၍နေရခြင်းသည်အဟောနောကိုတဏ္ဏံတွင်ဉာဏ်ရောက်လင်း၍ရှင်းငါရှင်းငါဩအာရဝေကြီးပါတကားအဟောနောပုဂ္ဂိုလ်တ attva သူမာတွင်ပြောက်အလင်းရောက်ဖို့ဝမ်းမြောက်ရှင်ပြောဩအရာတော်ပါပေစွာတကားသာဓုသာဓုသာဓု